သာသနာတော်နှစ်2555ခုလူတို့ဟဟာကောဇာတက္ကရေ1383ခုနတ်တော်လပြည့်ကျော်7ရက်27ရက်28လ2017ခုအင်္ဂါနေ့ညချအချိန်ရန်ကုန်တိုင်းဒေသကြီးအလုံးမျိုးနဲ့ငှို့ဝါလှစောရံပိုင်မြောက်ရက်ကွက် အောင်ဒုက္ခဝါတွင်းဝါပတံဃာဒါနစွမ်းလောင်းအသင်စွမ်းသိမ့်အောင်ပွဲဓမ္မပူဇာသဘင်ဤဓမ္မသဘင်ဝယ်တရားတော်ကိုချစ်ခင်မြတ်တို့လေးစားကြကုန်သောအလုံးသောတို့သူတော်ကောင်းအပေါင်းတို့အာအင်းညာဦးစင်းတို့ဓမ္မဒါနအာမတဒါန တရားအလူကြီးပေးလူမဲ့တရားတော်ရဲ့အမည်ကိုဒုက္ခကိုသိအောင်လို့မှတ်သားခဲ့ပါ။ဒီနေ့အာလုံတော်တရားနာပြိဿအပေါင်းသူတော်ကောင်းတို့ဟောကြနာကြကြီးညိုကြရမယ့်တရားတော်ရဲ့အမည်ကိုဒုက္ခကိုသိအောင်လို့မှတ်သားခဲ့ပါ။ပြိဿရေပါတရားပါလေ ဤတရားတော <c oughs> ်ကိုဟောကြမင်းဖြစ်လေသောကြောင့်တရားမောကြမင်းတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုတဉာဏ်ရှင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုယ်ယောသေးစွာလက်အုပ်ချီမိုးပြီးတဲ့က္ကလာရှိကိုကြရအောင်အလုံးကိုစီကိုငှဲ့လက်အုပ်ကလေးတွေချီ ဘုန္ဒာယမင်္ဂလာလကေမင်္ဂလာဣတိဝေဓုတောတိသကောမင်္ဂလထာနံမင်္ဂလာတံနမမဟံယောဘုန္ဒောဒုက္ခသမ္မူဒယာဏိဒောဒနိမကတပြားလေးသစ္စာကု ဆရာမကိုတရားမှုဖြင့်ကိုတိုင်းသီတအကျင့်ဖြာရှင်ကိုရမြတ်သည်မင်္ဂလာမင်္ဂလာအစစ်ဤကံဖြစ်တော်မူပါ वे ဤမင်္ဂလာမကောင်းမှုပဲရှားဗေဒကပိတ္တမင်္ဂလာအစစ်ဖြစ်တော်မူပါ वे ဤ မင်္ဂလာဧတ္တိလောကီလောကုတရာကံညောချံသာကြတဲ့မင်္ဂလာတုတ်နေပြဝစုံလင်းမင်္ဂလာပင်ကြီးဟု၍ဝိသူတော်ထင်ရှားကြောကြတော်မူပါပေ၏မင်္ဂလာဌာနလောကီလောကုတရာကံညောချံသာကြတဲ့မင်္ဂလာဖြာဖြာတို့ကု လုံးစွာလူလာတောင်တာနေတဲ့ జగ ုံတော်လူ납မြမတ္တဝအပေါင်းတို့အားတေသက်ောမင်္ဂလာနေဇမြည့်မြတ်တော်တရားစကားကိုခေါ်ကြတော်မူတတ်ပါပေ၏မင်္ဂလာမင်္ဂလာအစစ်ဧကံဖြစ်တော်မူပါပင်ထသော တံဗုဒံဗုံတော်၆ပါးသခင်ထိုဖျားရှင်ကိုအဟယဝေရနာတင်ညာသင်္ခါရဝိညာဏကိုနာမသမုတ်အကျွန်နှုတ်တည်နမမိကိုနှုတ်နယ်လုံးသုံးမပြောင်းပြွ့မှန်ကိုလျော့ရွေ့ကရောမြနုလတ်ဆုံးမှုလရက် ရှိခိုးဥညွလိုက်ပါဤမြတ်စွာဘုရားအေဒီနာသစ္စာဝေစိနာဇယမေတ္တုတ္တဗဒံအေဒီနာသစ္စာဝေစိနာ ဣ ந்தோ မြတ်စွာဘုရားရှင်ကုရုမြတ်ရင်ဂုဏောကိုရွတ်ဆိုအပ်သောဝစီပဏာမစေတနာကြောင့်မေမရတရားတော်တရားနာဖြစ်ကြကုန်သောဗျာတပိတောတပိတော်မတူအားသမ္ပဒာနေယျောခြင်းပါဗဂမယိအခါခသိမ့်သလလျင် စေယအောင်ရအောင်ຈောင်းအောင်ສູດົ້ລແລະအောင်ຈောင်းມင်္ဂລາພະຍາຜູ້တິດູກໍດໍຍິນທາກະລຸນາທາ່ວຍຕະນາຈິນາເປດະນາດໍມຸບະເມັດສະວະພະຍາ ဗျာရှိကုမီတဲ့အချင်းမိဘဆရာသမားများနဲ့အတူတကွအနန္တစัจ java လာတိနေချာဂုံတော်တတ်တော်မှန်သမျာခြင်းမှာကြည်စီဖို့ချမ်းသာကြည်စီဖို့မေတ္တာဘာဝနာပွားများကြရအောင်မေတ္တာဘုရားစပိုင်လေးကဦးစင်းက6နှစ်ချပြီးလို့ရှိရင်ညီညီညာညာလိုက်ဆိုပြီးလို့ရှိလို့ရှိရင်နှောက်ခေါက်တော့မေတ္တာဘာဝနာပွားများကြရအောင်အလုံးသတ္တဝါ เบยยกว่าฉันตาจะว่าเสียอาลนตตวาเบยยกว่าฉันตาจะว่าเสียอาลนตตวาเบยยกว่าฉันตาจะว่าเสียตะเสจจังมาไสฉันตา ကောင်းချိုလူရပြေပါစေကောင်းချိုလူရပြေပါစေသက်ရှင်ချမ်းသာစိတ်ချမ်းသာကောင်းချိုလူရပြေပါစေသက်ရှင်ချမ်းသာစိတ်ချမ်းသာကောင်းချိုလူရပြေပါစေမကောင်းညှို့မကောင်းညှို့သူစรายမျိုး ပချနိုင်ပစမကစတူသင်မျပချနိုင်ပစပမစပျာတရ။ ကျိုးစားဖြစ်နိုင်စေပါရမီ7ပါးမြတရားကျိုးစားဖြစ်နိုင်စေပါရမီ7ပါးနတ္တိယကျိုးစားဖြစ်နိုင်စေလုံ့ုံမြစွာနတ် देव သော့လျှောက်ကြပါစေလုံဆောင်များစွာနတ် देव ားသော့လျှောက်ကြပါစေလုံဆောင်များစွာနတ် देव ားသော့လျှောက်ကြပါစေမေတ္တာเยကျန်းမေတ္တာเยကျန်းသက်ခဖြန်း เอจัญจะวาเสมิตตเยจันปักขาภเญเอจัญจะวาเสวตตฺฏาอิธาเสญีววนวอุททาสเยสนํ တမ္ပတေဟိပုရိတဝါနဒုက္ခဒုဓမ္မမာမကဣဒါသဇသဘူတောင်းခွင်းကောင်းငင်းမြေအောက်ထဖီလာဤစကြဝဠာ၌၎င်းအငြိသူသဤမတ္တဘလုံးဆုံးမြတ်စွာခြားခြားသောစကြဝဠာတို့၌၎င်း ဝတ္တန <yy> um ာထပ်သောထိုင်လေယျလူလာပြ้อย၍တောင်းတောင်းပြပြနေထိုင်ကြကုန်သောနဝတရွယ်ငယ်လဲငယ်ကြကုန်သောရေစနာစအချင်းတတဝအောင်တို့သည်၎င်းဥဒ္ဓစရာဘီစီတရွယ်ကြီးကြကုန်သောရေစနာစအချင်းတတဝအောင်တို့သည်၎င်း တန်တိထေရမတ်ွေရှိကြပါပေကုန်ဤတေဇနာအကြီးအငယ်အွဲ့လဇ္ဇအပြပြတို့တတ္တဝဘောင်းတို့သည်အိန္ဒာဇမေတ္တာယေဇံကလံခြင်းဤယခုအချိန်ကာကာလမပဋ္ဌာယစ၍ သဝေနိဗ္ဗာန်ဗပကံဒုက္ခကုန်ခံနိဗ္ဗာန်သုသံဃာမြီမြောက်အထုထိသုရောက်တိဘဝတိုင်အောင်ဓမ္မမမကဗုဒ္ဓရှင်တော်ဟောဘောမြတ်တန်တရားမံကို နာခမတ်သားလူလာတောင်တာနေတဲ့ကြုံသင်ပြည့်၍သံပတေဟီလောကီလောကုတရာကောင်းချမ်းသာကြတဲ့မင်္ဂလာဖြာဖြာတို့နှင်းပူရိတော်နာမတောင်မတာပေါ်ပြေဝါကြုံပြီလည်းရင် दुखं दु चतरेततं दने लिं तगतो एम्यातायासि जाबा सेगों तदी ရရှိကိုမေတ္တာပို့ပြီးပြဖြစ်တဲ့အတွဲအာလုံးတော်သူတော်ကောင်းတို့မိမိတို့အသည်အသည်နှစ်သက်တော့ဣရိယာပို့ပြင်ထိုင်ပြီးတော့တရားတော်ကိုဟောကြအာကြအကြิญကြာရအောင်ဒီနေ့ဥစဉ်တို့ပါတရားဟောมาပါလေဒုက္ခကိုသိအောင်လုပ်ပရမအကျင့်စွန့်သိမ့်အောင်ဘွယ်ဓမ္မတပင်ဟုတ်လား အောင့်ဒုက္ခဝါတွင်းဝါပသံဃာဒါနစွမ်းလောင်အသိんအောင့်ဒုက္ခသံဃာဒါနစွမ်းလောင်အသိんကိုဓမ္မဒုက္ခဆရာတော် ਨੇ တရားဆောက်ဖွင့်တော့ဘို့ဟုတ်လားဟမ်ဒုက္ခတယ်ထက်နေတာဘုန်းကြီးလည်းဟောရလေချင်းဒုက္ခဟောတယ်ဟမ်ဟောတဲ့နေရာကအောင့်ဒုက္ခဟောတဲ့ဘုန်းကြီးကဓမ္မဒုက္ခဟောမဲ့တရားဒုက္ခဟာသိတော့အစင်မပြေတည်ဦးနေတူတယ်ဟမ်ကြဲအစင်မပြေလဲကိုယ်ကသူပြောင်းပြီးတော့နာမည်မှတ်ကြတော့ဗျာ ပဲလားလောလောဆေတော့ဒုက္ခကိုသိအောင်လို့ဆိုတဲ့တရားနဲ့ဟောကြအနာကြည်ညိုကြရအောင်နာအတ္တပ္ပသမိသန္တာတော်အတ္တိဒီကောဂမိတ္တဘောဂမိတ္တဘောတို့တရွေသွားရမယ်သန္တာတော်တန်တရာခီဆိုတာအတ္တိဒီကောအလုံးတည်းရရှည်လရတယ် အတ္တသန္တရာယက္ခိယအဆုံကိုနပ္ပသမိငါတို့မမြင်နိုင်ဘူးကမိဓမ္မတို့တည်းပြေသာယမေသန္တာတော်သန္တာခေကြီးဆိုတာအတ္တိဒီကအလွန်တရာရှည်လျားလှပါပေ၏အတ္တသန္တရာယက္ခိယကိုနပ္ပသမိငါတို့မမြင်နိုင်သေးဘူး ဒီအတွေးစကားလေးကပန်းသမတစ်ယောက်ရဲ့အတွေးစကားလို့ဥဇောပထမမှတ်ခဲ့။စေတုပန်းသူမလေးတယောက်ကသူဘဝသူအခြေသူအနေထားနဲ့တွေးလိုက်တဲ့အတွေးစကား။ဩတန္တရခေခြေတိအိမတန်ရှည်လျားတယ်။ငါတို့တည်းတယ်ဘဝဘိဘဝဘဝဘိဘဝသွားမီတော်နေရမဲ့တန္တရခေခြေကအိမတန်ရှည်လျားတယ်။ အဲ့ဒီသန္တာရကြီးရအစုံကိုယခုငါမသိနိုင်သေးဘူးတဲ့အဲ့ဒီလိုတွေးနေတဲ့အချိန်ခါကာလမှာဟိုခလန်းလန်းလေးကမြတ်စွာဘုရားရှင်ကိုရောမြတ်ကနာနဲ့စွမ်းခံဝင်တဲ့အချိန်မြတ်စွာဘုရားရှင်ကိုရောမြတ်ကိုလမ်းပြီးတော့ဖူးမြည်နေရတဲ့အချိန်လေးဒီအတွေးလေးတွေးလိုက်တာတွေးရတဲ့ธรรมလည်းပဲအမိဖြစ်တဲ့ပုဂ္ဂိုလ်ကအလို့လို့ရင်စ ਾਇ ရင်စားဘူးဆိုပြီးတော့မုံကလေးကသုံးခုလက်ထက်မှရှိနေတယ် လက်ထဲမှာလည်းမုတ်ကလေးသုံးခုရှိနေတဲ့အချိန်ဩခလနန်းကလည်းမြတ်စွာဘုရားရှင်ကိုတို့မြဆွမ်းခံကြွလာတဲ့အချိန်အဲ့ဒီအချိန်ခါကလာမှာဒီအမျိုးတမီကလေးဆင်းရဲသူမှပန်းတယ်မှတမီကလေးဒီအဲ့ဒီအတွေ့လေးတွေ့လိုက်တာကမိတဘောငါတို့သွားရမယ်တန်တာတော်တန်တာတော်ခိဆိုတာအတ္တိဒီကောအလုံးတရားရှည်လျားတယ် ပရိသေရေတန်တရာဘွားဆိုတာအိမတန်ရှည်လျရတယ်တဲ့ဘယ်အချိန်ကာကာလမှတို့ပုထုဇင်ရဲ့ဘဝတန်တရာဆုံးမဲ့ဆိုတာပြောနိုင်ပါမလားဟောဒီမာလပဲမြို့သမီးလေးကငါတို့တဲ့တွေသွားရမြေတန်တရာခီတိရှည်လျရတယ်အဲ့ဒီတန်တရာခီတိတန်တရာရှည်တဲ့အလျောတန်တရာတိတ်လျှောက်မာတွေ့ရမာက ဒုက္ခတွေတန်တရာတက်လျှောက်มาပါတွေအတွေ့များလိတ်မယ်ဒုက္ခပဲအတွေ့များတယ်เนาะအဲ့ဒီတန်တရာတက်လျှောက်มาတွေ့ရမယ်ဒုက္ခတွေကိုအထောက်အူပြုခုဖြစ်ရှင်ပို့ရឲအတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကိုငါစားမဲ့မုံကလေး၃ခုလူဒါလိုက်မယ် နံပါတ်2ကတန်ត្រာရဲ့အကြောင်းကိုတွေးတယ်နံပါတ်2ကအဲ့ဒီတန်ត្រာတက်လျှောက်လို့မှာကိုဘဝတက်တာရရဖို့ရရအတွက်တွေးတယ်တဲ့တွေးပြီးတော့သူပါလာတဲ့မင်္ဂလိသုံးခုကိုလှူတန်းလိုက်တယ်ဒီတော့ပရိသရဲ့တန်ត្រာခေသွားတဲ့အချိန်ကကာလမဒါနသီလဘာဝနာမလို့အဘူးလား ခရင်တော်တဲ့ပုဂ္ဂိုလ်တွေအတွေ့ဒါနဆိုတာကဖုရားရှင်ကိုယ်တော်မြတ်ဟောကြားတာကရိခါတုံနဲ့တူတယ်ဒါနဆိုတာပါနဲ့တူဒါနမပါတော့ရိခါမပါတဲ့ခရီးသွားဒါနာနေတော့ရိခါနေတဲ့ခရီးသွားခရီးတဏ္ဍာကလည်းတဏ္ဍာသွားမယ်ဆိုလို့ရှိရင်လမစာဘုတ်တော့ဘုံပဲတေဇာသမိအဖြောဆသည်ဖြစ်စေ သောမုလန်ခీမှာဝဲစားဖို့ရအတွက်အဲ့ထက်မှာအသေးပြငွေဖြစ်စေလုံလုံလောက်လောက်ပါတယ်ဆိုလို့ရှိရင်အဲ့ဒီခยีတော်လန်ခీမှာချက်ချင်းသာသွားရတဲ့အဲအဲ့ဒီလိုမှမဟုတ်ဘဲခยีတော်တဲ့အချင်းကကလာမာစားစရာလည်းမပါသုံးဖို့လည်းနဲနေမဲ့ဆိုလို့ရှိရင်ပရိသတ်ရဲ့ဒီခยีတော်ပင်ပန်းပြီဟုတ်ပြီလား ແນ່ນອນເກສະະມະຊີວະປະລິດາຍິປາກູມະປາວຸສຸລຸຊິຍິດຸກຂະອະຕິນະຄະຍີຕັນຕະລະຈີກູເຊຍຍາມେອີອະຕິឧបມະຕ້າຍເພຕັນຕະລະຄີຈີກູເຊນິດະອຈັ່ງກາກາລະມະດານະສຸລະຕັນຕະລະຄີເຕດີອັດ ્વ ະຍୈກຂາແດດານະແນດໍຍୈກຂາແນດແດດານະມະປາດໍຍୈກຂາມະປາບຸຫໍປິລາ နေ sea, sea, so ာတတပံသ so so ီလဆိ Babylon, ုတာသန္တရာခီသတဲ့အတွက်ခြေတောက်သီလဆိုတာလူရဲ့ပါပါလိခီသလို့ရှိလို့ရှင်သီလနဲနေရဆိုလို့ရှိရင်သန္တရာခီသတဲ့အတွက်ခြေတောက်မတဲ့ပုဂ္ဂိုလ်တဲ့သီလမရှိဘူးဆိုလို့ရှိရင်ခြေတောက်ကျိုးနေတဲ့ပုဂ္ဂိုလ်ခြေတောက်ကျိုးနေတဲ့ဆိုလို့ရှိရင်ပရိတ်သရခီသတာအစစ်မဖြစ်ဘူး ကျိုးနဲ့မကဘူးပြေသက်ရဲ့ခြေတော့မတန်ဘူးဆိုလို့ရှိရင်နည်းနည်းလေးသွားရတာအဆင်ပြေရည်တယ်အဲဒီဥပမာတိုင်မြဲတန်တတခီကိုသွားနေကြတဲ့တို့တဲ့တွေဟာလည်းပဲသီလနဲ့တည်းဆိုလို့ရှိရင်ခြေမတန်တဲ့ပုဂ္ဂိုလ်သီလမရှိတော့ခြေကျိုးတဲ့ပုဂ္ဂိုလ်ဟုတ်ပြီလား နာဋ္ဌတပ္ပဘာဝနာအမြင်ဆိုတာခရီးသွားပုဂ္ဂိုလ်ရဲ့မျက်လုံးနဲ့ဘာဝနာဆိုတာတန်တရာခီးတဲ့အတွက်မျက်လုံးပါပဲဘာဝနာဆိုတာခီးတဲ့အတွက်ဘာပါလိခီးသွားလို့ရှိလို့ရှင်မျက်စိမပါလို့ရပါမလားအေးအဒီဥပမာတမ်းပဲကိုရတ္တမဘာဝနာနေနေရဆိုလို့ရှိရင်မျက်စိမုံတဲ့ခရီးသွား ကိ <laughs> ုယ်ရဲ့သန္တာမဘာဝနာမရှိဘူးဆိုလို့ရှိရင်မျက်စိကမ်းပြီးတော့နေတဲ့ခီးသွားတဲ့ခီးသွားတဲ့ခြင်းကာကလောက်မှာမျက်စိမုံနေတယ်ဆိုလို့ရှိရင်တော်ရဲတဲ့မျက်စိမမြင်ရဘူးကမ်းနေပြီဆိုလို့ရှိရင်ခီးသွားလို့ဖြစ်ပါဦးမလားအေးအတ္တိဥပမတမေဌာနသီလဘာဝနာသုံးခုကိုပြិតရဲ့စဉ်းစားပြီးတော့ကြည်လိုက်ခြေတောက်ကောင်းမေရိတ်ကပါမေမျက်စိမမြင်တော့အဆင်ပြေသလား မြေစီကလည်းမြင်တဲ့ခြေတော့ကလည်းကောင်းတဲ့စိတ်ကမပါတော့လည်းအစင်မပြေဘူးစိတ်ကလည်းပါတယ်ခြေတော့လည်းကောင်းတဲ့မြေစီမမြင်ဘူးဆိုတဲ့အစင်မပြေသလိုတက်ခုခုချွေရနေမယ်ဆိုလို့ရှိရင်ဘယ်လိုနည်းနဲ့မှအစင်မပြေနိုင်ဘူးဟုတ်ပြီလားဒါကြောင့်မို့ဒါနသီလဘာဝနာဆိုတာတန်တရာခီးတဲ့အဲ့အတွက်မရှိမဖြစ်လိုအပ်တဲ့သဘောတရားလို့မှတ်ခဲ့ ကမိတ္တမောတုတ္တရပြေးသောမိရောနေရမဲသံသာတော်သံ තර ခိဆိုတာအတ္တိဒီကောအလွန်တဲရရှေးလျလာပါမိဤအာတသံ තර ရဲ့အဆုံကိုနပ္ပသမိငါတို့မမြင်နိုင်ဘူးသံ තර ရဲ့အဆုံဆိုတာပရိသရေပုထုရှင်တို့ရဲ့အတွေ့ဘယ်လိုနီးနေမှမမြင်နိုင်ဘူးရှေးတော့ဆာယပုဂ္ဂိုလ်တရား တန်တရာရဲ့အဆုံကိုသွားမယ်ဆိုရက်ရည်ရွယ်ချက်နဲ့ဇံမြက်နေတိုင်းနေတိုင်းဓမင်းစားတဲ့အချိန်အဲ့ဒီစာပိစားအစားစားကိုစွန့်ပြစ်တဲ့အချိန်အဲ့ဒီအချိန်တစ်ခູ່မှလွယ်ပြီးတော့အမြဲတမ်းဇံနဲ့ပြေးပြီးတော့နေတယ်တဲ့ဘယ်သွားတာလဲဆိုရင်တန်တရာရဲ့အဆုံကိုသွားတာဇကြဝဠာတစ်ခုတစ်ခုကိုကြော်သွန်းလိုက်တာမြန်ပရိသတ်ရဲ့သစ်ပင်ကိုမြားဖြတ်သွားတဲ့အတိုင်းပဲတဲ့ရိတ်ခနဲရိတ်ခနဲနဲ့ ဤသို့သောလည်းပဲအတ္တတရားပြည့်သွားတဲ့အတွက်ကြောင့်အဒီဇန်ရတဲ့ပုဂ္ဂိုလ်သေရာသေသွားတဲ့တန်ត្រာရဲ့အစွန်းကိုမရောက်လိုက်ဘူးတန်ត្រာရဲ့အစွန်းကိုရောက်ရလားတန်ត្រာရဲ့အစွန်းကိုမရောက်ဘူးတဲ့အေးတန်ត្រာရဲ့အစွန်းကိုမရောက်ပဲမရောက်ညာသောလည်းပဲပြိဿယတုရဲ့တန်တာကိုရောက်ပြီးတော့လာတာရှိတယ်နာဇဘတဝါလောကတံဒုက္ခနတ္တိပမောဇဏံ လောကနာလောကယအဆွန်ကိုနတ်စပ်ပတ်တော်မရောက်မရောက်ညာတော်လည်းပဲဒုက္ခナတိပမောဇဏဒုက္ခကတော့မလွမြောက်နိုင်ဘူးသွားတာကတော့တန်ត្រာရဲ့အဆွန်ကိုကြိုးစားပြီးတော့သွားတာပဲသို့သော်လည်းပဲတန်ត្រာရဲ့အဆွန်ကိုမရောက်မရောက်ညာတော်လည်းပဲသူဌောင်ကိုရောက်ပြီးတော့လာတာကဒုက္ခတွေဘာတွေပါလဲဗျာ လို진တာကတန်တရာရဲ့အစုံရလာတာကဒုက္ခသွား진တာကတန်တရာရဲ့အစုံရောက်သွားတာကဒုက္ခနေပဲလို진တာကြတော့မရဘူးမလို진တာကြတော့ရတာလို진တာကတန်တရာရဲ့အစုံအင်းကြီးနဲ့နေရရလာတာကြတော့ဒုက္ခတွေတပုံကြီးပဲဒီတော့ပရိသတ်ရဲ့အဲ့ဒီဒုက္ခတွေကိုရဲ့တတ္တမဘာကြောင့်ရောက်တယ်ဆိုလို့ရှိရင်ကဲဆိုမယ်ခယိကရှိ อายุฤษายิกขะโตอภโพโซเนอ묘묘กามกุอายุฤฤอလုံးนอดาจาวเปนบุงกะคาคายောက်ตอแลลุญเหมี่ยวพุเวขะยีกาสิอายุฤษายิกขะโตอภโพโซเน အမျိုးမျိုးကာမဂုအာယုံတွေအလုံးနောက်တာကြောင့်ဘယ်ဘုံကိုခါခါရောက်တော့လေလွမြောက်ဖို့ဝေတဲ့အပေဘုံဆိုတာဆင်းရဲရဲနေပြီပါပဲအဲ့ဒီဆင်းရဲနေပြီကိုတို့တည်းအခအခဲတဲ့အခအခဲတဲ့မကြကနာပါကြောင့်ရောက်ရတဲ့လေအဲ့ဒီဆင်းရဲကိုတို့တည်းမလို့ခြင်းပါတဲ့နဲ့ပါကြောင့်ရပြီတော့နေရတာလေရင်မဆိုင်ခြင်းပါပဲလည်းပါကြောင့်ရင်ဆိုင်ရတယ်ဆိုတော့ တို့ခရီးသွားတွေကအယုတွေတဲ့ဘာတွေပါလဲဗျာဘုထုဇနောဩမတကောယူလိုက်တာလောဘနဲ့ယူတဲ့ဒေါသနဲ့မူးယူတဲ့မောဟနဲ့ယူတယ်ဟောတန်ត្រခရီးသွားကအယုတွေဆိုတော့တွေ့တဲ့အရာတွေကလည်းပဲဒုက္ခတွေပေါ့ဟုတ်ပြီလားခရီးကစားအယုတွေစာရေခါတို့အဖို့ဇိုးနေအဲ့တို့အယုတွေတန်ត្រခရီးသွားတဲ့အယုတွေပါလာတဲ့ရေခါက တို့နေပြီတဲ့ရိပ်ခါကရိပ်ခါကောင်းလားရိပ်ခါတို့လားธรรมင်းမြံ పరి သက်ရဲ့ mõn နေမြံ ತೋ နေပြီဆိုလို့ရှိရင်စားလို့ရသေးလားအေးဟဲ့ဒီလိုပဲတို့ခရီးသွားအယူတွေရဲ့ပါလာတဲ့ရိပ်ခါတွေက ತೋ နေပြီပါရိပ်ခါလဲဆိုလို့ရှိရင်ဒါနာရိပ်ခါသီလရိပ်ခါဘာဝနာရိပ်ခါအခက်တို့တို့လေးဟုတ်ပြီလားဒါနာရိပ်ခါပါကြောင့်သိုးတယ်ဆိုလို့ရှိရင် పరి သက်ရဲ့စဉ်းစားကြည့်လိုက် กุศลกรรมရှ <plane>. ိတဲ့အတော့က <im> <acy hate> ြောင့်လူဘဝကိုရပြီးတော့လာတာသို့သော်လည်းအဲဒီကุศลกรรมဒီကုအမြဲတနေတ္တဝ333333နေတဲ့အတွက်ပြန်မဖြစ်လို့ရှိရင်ဒီစိတ်ကတဖြည်းဖြည်းနေသွားမယ်နေရတာလည်းပြီးတော့တက်စင်းတက်ပြီးတော့กုံသွားမယ်တဲ့အဲဒါကြောင့်ဒုက္ခရောက်တာဟုတ်ပြီလားဦးဇင်းတို့ရေနေတ္တဝအပြည့်ထွက်လို့ရှိရင်လူတိုင်းလူတိုင်းမှာပစ္စာအေးလေးတွေစောင့်မသွားဘူးလားပစ္စာအေးတွေမှာပစ္စာလေးတွေထဲ့သွား အသည်ပြာလေးလုံလုံလောက်လောက်တဲတော့အပြင်းရောက်တော့လဖေးဘူလည်းဒီထက်ကရှင်းစလိဘူကုံဘူလည်းဒီထက်ကရှင်းတဲစီဘူလိုင်းကားကိုဗစကားဘူဝေချင်နာအသုံးအဆောင်မှန်သမျာဒီထက်ကရှင်းနောက်တည့်ရက်ထက်ပြီးတော့မထေဝုဆိုလို့ရှိရင်နောက်တပြေးပြဒီပ္ပ္ပံဒီနဲရာကနေပြီးတော့ကုံသွားမယ်တဲ့အဲ့ဒီတော့နောက်တည့်ရက်အပြင်းထွက်တော့မှဆိုလို့ရှိရင်봐လို့ရတယ် ပစ္စာအိတ်ကိုဖွင့်ပြီးသက္ကလာလုံလုံလောက်မြောက်မြတ်ရှိသေးရလားဆိုပြီးတော့စစ်ရတာမဟုတ်လားအေအတ္တိဥပမာတဲ့မြေပရိသတ်ရေတို့ပါလာတဲ့ကံဒီဒီကိုလည်းပဲပြန်ပြီးတော့စစ်ဖို့မမေးကြနေဟုတ်ပြီလားနောက်တစ်တဘသီလကုသိုလ်ကလည်းပဲသီလရိတ်ခါကလည်းပဲသိုးနေပြီတဲ့သီလခံယူထားတယ်နောက်တစ်နေလို့ခဏလောက်နေလို့ရှိလို့ကျင်အကြောင်းအလျောသွားတစ်ပတ်လောက်ကြိုးသွားတယ် နေ S <S ာက <t> ်ခဏနောက်လေးလို့ရှိရအကြောင်းတစ်ခုကြောင့်နောက်တစ်ပါးပါသွားပြန်ပြီ။ဟိုနောက်တဲ့ညနေတနေ့လောက်ကျလို့ရှိလို့ရှိရင်လည်းနောက်အကြောင်းမျိုးတမျိုးမျိုးကြောင့်မို့တစ်ပါးပါသွားပြန်ပြီ။ဟိုတစ်ပါးကြို့လေးတစ်ပါးညို့လေးတစ်ပါးချောက်လေးဆိုလို့သီလကအတူလားအကောင်းလားခရီးကကြီးအယုတွေသာယိကတုအဘောဇိုးနဲ့အမျိုးမျိုးကာမကိုအာယုံတွေအလွန်နောက်တာကြောင့် ပါလာတဲ့ရိဂ္ခကလည်းတို့နေတယ်ပိုဆိုးတာကတို့ရဲ့အဖို့ကအဖို့ကောင်းလားအဖို့ဆိုးလားစားရိဂ္ခတို့အဖို့ဆိုးနဲ့ပါလာတဲ့ရိဂ္ခတို့ရတဲ့ကြားတဲ့မိမိရဲ့အဖို့ကအဆိုးတဲ့ဘာအဖို့လဲဆိုလို့ရှိရင်တဏှာအဖို့ပရိသတ်ဘာဘောပါလိမ့် ဒနာဘောဇုကနေပြီးတော့မိမိကိုနှိမ့်စေလိုက်တဲ့အတွက်ကြောင့်မို့ခရီးတစ်ကြောင်းမှဒုက္ခနဲ့ကင်းပြီးတော့ဒုက္ခနဲ့ရင်ဆိုင်ရတယ်။ခရီးကားကြီးอายุတွေစာကြီးခါတုအဘောဇုနဲ့အမျိုးမျိုးကမကိုအာယုံတွေလုံးနောက်တော့ကြောင့်ပဲပုကိုခါခါရောက်တော့လေလွတ်မြောက်ဖို့ဝေတဲ့ဒါနာကနေနေတဲ့အချိန် ဒီလာကနေနေနေတဲ့အချင်းသမတာဝိပဿနာကနေနေတဲ့အချင်းကကလာမတ္တနာအဖို့ဇုကတွန်းထုတ်လိုက်တဲ့အတွေ့အကြုံရောက်သွားတော့ဒုက္ခဘုံနဲ့ဟုတ်ပြီလားဒီရောမရိသရျမြစွာပြချင်းကုရုမြတ်ကဇတုနာရိယသနာအပတိဝေဒတိကမတ္တနာတန္တရာတိမမင်းဇေဝတုမာကင်းစာ ဘေကဝေပြိသင်လေးပါ चित्त တသည် चित्त မိတို့ဇတုနာရယာသစ္ဆနာသစ္ဆလေးပါမြတ်တရားတို့ကိုအပတိဝေတာထိုးထွင်း၍မသိနိုင်ခြင်းကြောင့်မမင်းဇေဝတ္တုမကင်းဆာငါးဖျားချင်းကိုရောမြတ်နဲ့အတုတ္တကသင့်တို့တရေပါဒီဃမတ္တနာရှည်မြင့်စွာသောတန်တရာခီခြေကိုတန်တရံတိကျင်လည်ပြီးတော့နေကြရကြလေကုန်၏ ဒါကဗျာရှင်ကိုယ်တော်မြတ်ရဲ့ဟောက <laughs> ြားချက်ဗျာရှင်ကိုယ်တော်မြတ်ကခြေသားတို့တဲ့မင်းတို့တန်တရာရှိတယ်တန်တရာရှိတယ်ဆိုတာသစ္စာ၄ပါးကိုမသိလို့တဲ့ဘာမသိလို့ပါလဲသစ္စာ၄ပါးကိုမသိတာစိုးပြီးဉာဏ်တော်လည်းပဲမရသေးရဲ့သစ္စာ၄ပါးမှာတကယ်တမ်းသိရမှာကဒုက္ခသစ္စာဘာသစ္စာပါလဲ ဒုက္ခသစ္စာကိုပဲသိရမယ်။ကျန်တဲ့သစ္စာတွေကသိရမှာမဟုတ်။သမုဒ္ဒະသစ္စာကိုပယ်ရမယ်။និရောဓသစ္စာကိုမြတ်မောက်ပြုရမယ်။မဂ္ဂသစ္စာကို بوا ရရရမယ်တဲ့။ဒီတော့တကယ်တန်တရာ၊ရှည်တဲ့တန်တရာရှည်တဲ့သစ္စာလေးပါးကိုမသိတဲ့အဲ့တို့ကြောင့်တန်တရာရှည်တဲ့စုပင်စုံညာတော်လည်းပဲတကယ်တန်သိရမှာကဘယ်သစ္စာ။ ဒုက္ခသစ္စာတဲ့ကြ <c oughs> <c oughs> <int> ာပ e ူမဲ့သကပုံလေးတစ်ခုအရင်တော့ဆရာတော်ကြီးတစ်ပါးဇုံးဝိုင်းမှာဟင်းနေရလေအပြည့်ဇုံးဝိုင်းမှာထိုင်ပြီးတော့ဇုံးမစားခင်ပစ္စဝေကနာဆင်ကျင်လိုက်တာတို့သူတော်ကောင်းတွေရိပ်သာဝင်သိလိုက်မဲ့ပရိသင်္ဃာယောနီတော့ဘိနာဘာတံပရိသေးဝမိဘာညာနဲ့ဟုတ်လားပစ္စဝေကနာဆင်ကျင်ပြီးတော့ဆရာတော်ကြီးကအင်းဒုက္ခဒုက္ခလို့ညည်းတော်မူတဲ့တဲ့ အဲ့ဒီဒုက္ခဒုက္ခလို့ညီးနေတော့ကိုအနန္တကရက်ခတ်ပေးနေတဲ့ကျောင်းသားလေးမောင်တာဂိကကြားပြီးတော့ဘာပြောလဲဆိုလို့ရှိရင်ဒီလိုဒုက္ခမျိုးတာဂိတို့ခန်းကျင်စမ်းပါပြီလို့ပြောတဲ့လေဟုတ်လားဒီတော့ပရိသတ်ရဲ့စဉ်းစားကြည့်ဦးစို့လို့ချင်းတော့ကဆရာတော်ကြီးရွှေစိုးကဒုက္ခမောင်တာဂိပြောတာလေဒုက္ခပါပဲဟုတ်လားသို့သော်လည်းပဲပရိသတ်ရဲ့ဆရာတော်ဘုရားကြီးရွှေစိုးစင်ကျင်တာကအော်ဟောဒီခန္ဓာ၅ပါးရှိတဲ့အတွက်ကြောင့်ဟောဒီခန္ဓာကြီးကို ဖြစ်တင်ပြီးတော့နေရတဲ့ခန္ဓာတီပွအတွက်စသောင်းပြီးတော့နေရတယ်။ဝေဒနာတွေမဖြစ်ဖို့အတွက်စသောင်းပြီးတော့နေရတဲ့သာသနာလုပ်ငန်းတွေလုပ်နိုင်ဖို့အတွက်စသောင်းပြီးတော့နေရတဲ့အော်ဒုက္ခဒီလိုဆုံးဆုံးရတာဒါကမရိသရဲ့မောင်တာဂိကမဟုတ်ဘူးသူရှင်းမှာစားခြင်းနဲ့စားရမရှိဘူးမရှိတဲ့အတွက်ကြောင့်သူကဘယ်လိုညီတယ်ဒုက္ခတဲ့အဲ့ဒီဒုက္ခလို့မြတ်တာဂိကတို့ခံစဉ်စမ်းပါပြီပေါ့ အဲ့တော့မပရိသတ်ရဒီနေရာကိုကြည့်ရမယ်ဆိုလို့ချင်းလောကမှာဒုက္ခနှမျိုးရှိတာဆိုတာသိကြသွားပြီဒုက္ခဘယ်နှမျိုးပါလဲနမ်ဘတ်တိက္ကမရှိတဲ့ဒုက္ခနမ်ပ္နှိက္ခရှိတဲ့ဒုက္ခဘာဒုက္ခနဲ့ဘာဒုက္ခရှိရဲဆက်ဆက်ဒုက္ခမှာမှတ်ထားကြနော်မရှိတဲ့ဒုက္ခနဲ့ရှိတဲ့ဒုက္ခဒုက္ခတွေစုနေတဲ့နေရာမှာဘုန်းကြီးဒုက္ခဟောရတာတော့တိတ်တော့စဉ်းမပြေဘူးဟုတ်လား အဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ဟောကြားတာကဒုက္ခတို့မျိုးဟောကြားခဲ့တဲ့ဒုက္ခဒုက္ခသင်္ကာရဒုက္ခဝိပရိနာမဒုက္ခဆိုပြီးတော့သုံးမျိုးဒုက္ခဒုက္ခဆိုတော့ကာနာကုမမိပြီးတော့ဖြစ်တဲ့ဒုက္ခစိတ်ကိုမိပြီးတော့ဖြစ်တဲ့ဒုက္ခကာယိကဒုက္ခစေတသိကဒုက္ခတန်မျိုးမျိုးကိုဒုက္ခဒုက္ခလို့ဘုရားရှင်ကိုယ်တော်မြတ်ညွှန်ကြားတော်မူခဲ့တာ သင် <krit> ္ခါရဒုက္ခဆိုတာကတခါတလေစားစရာသောက်စရာကောင်းတဲ့အာယုံလေးတွေတွေ့ပြန်တွေ့ညာတယ်လို့ပဲအဲ့ဒီအာယုံပေါ်မှာမိပြီးတော့ချစ်တာလည်းမရှိမုန်းတာလည်းမရှိနှစ်သက်တာလည်းမရှိစိတ်ဆိုးတာလည်းမရှိဘူးတဲ့သို့တော်လည်းပဲလောကဓမ္မရောက်နေရတဲ့အတွေ့ဖြစ်ပြောပြန်ပြောနေရညာတယ်လို့ပဲစားပြန်စားနေရညာတယ်လို့ပဲကြွေးပြန်ကြွေးနေရသုံးဆောင်ပြန်သုံးစားနေရညာတယ်လို့ပဲတဗ္ဗေသင်္ခါရအနိစ္စာဆိုတဲ့အတိုင်း လောဂာမှာရှိနေကြတဲ့အလုံးသောအရာတွေသည <uy ler> ်ပြက်ချင်းနဲ့အဆ <work> um? ုံးသတ်တယ်။ဘာနဲ့အဆုံးသတ်ပြက်ချင်းနဲ့အဆုံးသတ်မှာဖြစ်တဲ့အတွက်ကြောင့်ဟောဒီခန္ဓာကိုယ်ကြီးပြုစုမနေတော့ပါဘူးကွာ။ဆိုပြီးတော့ပရိသတ်ကြီးပြစ်ထားလို့ရပါမလား။အေးတည်နိုင်သမျှတည်အောင်လုပ်ဖို့ယောဂဝေဒနာတွေကာကွယ်နိုင်သမျှကာကွယ်အောင်လုပ်ဖို့စောင့်ရှောက်ပြီးတော့နေရတယ်တဲ့။ အဲ့ဒီဒုက္ခမျိုးကိုတော့သင်္ခါရဒုက္ခလို့ပြချင်ကြလို့များညွှန်ကြားတော်မူတာ။နောက်တက်တပါဝိပရိနာမဒုက္ခဝိပရိနာမဒုက္ခဆိုတာကပရိသရေကောင်းကောင်းလေးစားရတော့စိတ်ချမ်းသာတယ်။ကောင်းကောင်းမြင်တော့စိတ်ချမ်းသာတယ်။ကိုချစ်ခင်မြတ်နိုးရတဲ့သူတွေနဲ့အတူနေရတော့စိတ်ချမ်းသာတယ်။သို့သော်လည်းပဲပရိသရေအဲ့ဒီကောင်းတာလေးပျောက်သွားပြီ။ ကိုယ်ချက်ခင် мян တို့တဲ့ပုဂ္ဂိုလ်တွေနဲ့ဝေးကွာသွားပြီဆိုလို့ရှိရင်စိတ်ချမ်းသာတာလဲပျောက်မသွားဘူးလားစောစောကဒုက္ခဖြစ်နေတာပျောက်သွားတော့ဒုက္ခဖြစ်နေတာ Safari of a changing လို့ခေါ်တယ်အဲ့ဒါကိုဝိပရိနာမဒုက္ခတဲ့ထားလိုက်တော့ဒီနေရာမှာဦးစင်ပြောကျင်တာကဒုက္ခပဲမျိုးနဗတ္တက မရှိတဲ့ဒုက္ခနံပါတ်2ကရှိတဲ့ဒုက္ခဗျာမျိုးပါလေမရှိတဲ့ဒုက္ခဆိုတော့ကဒုံပူတော့မပြည့်စုံဘူးဥနှော့အမြဲတမ်းယုတ်လျော့ပြီးတော့နေတယ်အဲ့ဒါမရှိတဲ့ဒုက္ခတို့ဘဝကိုကြည့်လိုက်မယ်ဆိုလို့ချင်းရအမြဲတမ်းဒုံပူတော့မပြည့်စုံဘူးတဲ့နောက်တစ်တပန်ထပ်ကြည့်လိုက်ဦးမယ်ဆိုလို့ချင်းဥနှော့ယုတ်နေတယ်တဲ့ယုတ်လျော့နေတာ အဲ <speaking> ့ဒ tamam in <worldwide> ါသည <ka OLED> ်မရှိတဲ့ဒုက္ခအဲ့ဒီဒုက္ခကနေกินဖို့ရာအတွက်တို့တူနေတူဝအမြဲတမ်းမူလကနေမိုးချုပ်တချို့ဆိုလို့ရှိရင်ညတကောင်ထိအောင်ကြိုးစားပြီးတော့မနေရဘူးလားဘာဒုက္ခกินဖို့လဲဆိုလို့ရှိရင်မရှိတဲ့ဒုက္ခကกินဖို့ဟုတ်ပြီလားစားစရာမရှိတာကိုစားစရာရှိဖို့ဟိုစရာမရှိတာကိုဟိုစရာရှိဖို့နေစရာမရှိတာကိုနေစရာရှိဖို့ သုံးစရာမရှိတာကိုသုံးစရာရှိဖို့လိုအပ်တဲ့အသုံးဆောင်လေးတွေရှိလာဖို့ရံအတွက်ဂျိုးစားနေရသည်မရှိဒုက္ခကလွန်မြောက်ဖို့တဲ့ဗာဒုက္ခကလွန်မြောက်ဖို့အင်းနေတတဝါတို့တည်းဂျိုးစားခြင်းဂျိုးစားညာသောလည်းပဲအဒီဒုက္ခကလွတ်မြောက်နိုင်သလားဆိုလိုခြင်းပရိသတ်ကြီးလွတ်မြောက်နိုင်မလား ဘောမြတ်စွာဘုရားရှင်ကိုရမြတ်လက်ထက်တော့ကမောင်ပုန်နာတို့ဇနီးမောင်နှံဆိုတာဥစဉ်တို့ပြိသက်ကြားဘူးလိမ့်မယ်သူများတကနားနေတဲ့ချင်းသူတို့မနာရဲဘူးဘာဖြစ်လို့လဲလှုပ်လှုပ်မှစားရမယ်ဘဝအဲ့တော့လင်ဖြစ်တဲ့ပုဂ္ဂိုလ်ကလဲထွန်သွားတဲ့အချိန်မြားဖြစ်တဲ့ပုဂ္ဂိုလ်ကလင်စားဖို့ရတဲ့အိမ်မှာချက်ပြုတ်ပြီးတော့နေလင်လုံးတဲ့ အလုံးလောက်တဲ့နေရာကိုရှင်သာရိပုတ္တရာမထေကြီးကြွလာတဲ့အတောကြောင့်ရှင်လင်းဖြစ်တဲ့ပုဂ္ဂိုလ်ကပြိတ္တရဲ့မျက်နှာသည်ရေနဲ့ဓာံပူလေးမလူလိုက်ဘူးလားဓာပမရာဖြစ်တဲ့ပုဂ္ဂိုလ်ကလင်းစားဘူးရာရှူလာတဲ့အစားတော်လေးကိုရှင်သာရိပုတ္တရာမထေကြီးမြက်ကိုလူတန်းလိုက်တော့မောင်ပုဏ္ဏတို့တထေးဖြစ်သွားတယ်။မရှိဒုက္ခကနဲနဲတော့ကင်းမသွားဘူးလားသို့တော်လည်းပဲလွတ်မြောက်သွားသလားဆိုလို့ရှိရင်မလွတ်မြောက်သေးဘူးလွတ်မြောက်သွားပြီလား အဲ့တော့ဟောဒီမောင်သူနာတို့ဇနီးမောင်နှံမရှိဒုက္ခကကျင်းဖို့ရအတွက်ပရိသတ်ရဲ့ဘာလိုနေတာလဲဆိုလို့ရှိရင်ကံလိုနေတာပါဘာလိုနေတာပါလိမ့်ကံမရှိညာရှိတိုင်းမွဲဆိုတဲ့ဇာတ်တိုင်းပဲပေါ့ကိုရတ္တဏ္ဍမကံတရားကနည်းနေတဲ့အတွက်ကြောင့်ဘယ်တော့ပင်ကျိုးစားပင်ကျိုးစားညာတော်လည်းပဲမရှိဒုက္ခကသက်သာပြီးတော့မသွားဘူးတဲ့ ဒါကြောင့်မေဇာမြခြင်းကြောမြတ်ကဒါနနာမဒုက္ခာနနေဒနာဒါနနာမဒါနတရားဆိုတာဒုက္ခာနနေဒနာချမ်းသာခြင်းရဲ့အကြောင်းရင်းနဲ့လောကမှာဒါနဆိုတာချမ်းသာဖို့အတွက်ပါပဲဒါနဆိုတာဘာလို့ို့ပါလဲဒါနဆိုတာလောကမှာဒါနဖြစ်ပေါ်လာတဲ့ဆိုတာလူတွေချမ်းသာဖို့အတွက်တဲ့ဒီတော့တို့သူတို့ကောင်တို့စဉ်းစားရမှာက นิดดุวะเอဒီมศีดุกะกะลွญเหมี่ยวผู้อย่างอะต้วซีบวชาနေတဲ့အချိန်ကာကာလမှာကံနဲ့လဲရှားဖို့ရံမမေ့ကြနေ။ဘာနဲ့ရှားဖို့မမေ့ရဘူး။ကံကအာပိအာမြောက်မပြူဖို့ဆိုလို့ရှိရင်ဘလောက်ပင်စွမ်းအားတွေရှေ့ရှေ့ဖြစ်ပေါ်ပြီးတော့မလာဘူးတဲ့ဟုတ်လား။ဒါကြောင့်ซีบวชาတဲ့အချိန်ကာကာလမှာမေတ္တာလေးပါပါစေ။ စည်းဝါရှာနေတဲ့အချင်းကာကလာမဒါနာလေးပါပဲစီစည်းဝါရှာတဲ့အချင်းကာကလာမစေရနာလေးပါပဲစီစည်းဝါရှာတဲ့အချင်းကာကလာမမਿੱတပါတော့ဒောသกินတဲ့ဒောသกินတော့သီလကုသိုလ်ရောက်တယ်စည်းဝါရှာနေတဲ့အချင်းကာကလာမဒါနာလေးနဲ့တွဲပြီးတော့ရှာတော့လောဘกินတယ်တဲ့ပရိသတ်ရဲ့အေးအဲ့ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်ပရိသတ်ရဲ့ကိုယ့်ရဲ့တန်္ဍမှာရလျင်ပြီးတော့ဆိုလို့ရှိရင် ရသဗျာခြင်းကုရိုမြတ်လက်တက်တော့ညာညာဆိုလို့ချင်းမျိုးယိုးယူဘုံမှာတဲ့ပြီးတော့ပိတ္တာတွေអော်ကြတယ်တဲ့បរិသက်អ៊ីအေးငါတို့ក៏တော့ស្វាបរិឆាលិយយរថាតាឆោបតាសោបមះយាសោបលិនសោបតាသမិលិនតាមះយាទីទាំងពុះទៅပြီးတော့ចូសាឆាលិយយរថាငါတို့ទេលលនတဲ့အချိန်ကာလじゃတော့တို့រ ுக ကណោតតាណោតមះយាណោតဇនិណោតលិនទី ਨੇ ပျော်ប้าနေကြပြီတို့အတွက်တော့ ဒုက္ခသာလည်းင်ကြံနေတယ်ဆိုပြီးတော့ညညမြူရိုးပေါ်မှာတက်ပြီးတော့ပိတ္တာរីអော်ကြတဲ့တဲ့ပြិဒ္ဒါအဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်စည်းဝါးရှာတဲ့အချိန်ကာကလမ간နဲ့မရှာတဲ့အတွေ့ဘာနဲ့မရှာလို့လောကစည်းဝါးတလန်းသွာတို့မ யா စားဖို့သာစားဖို့ဟုကိုဘုံနောက်ပေမဲ့တွဲမစားမိုက်အန္တရာပြင်းလောဘအလိုလိုက်မဲ့ဖို့နဲ့ ဤကိုယ်ပညာဘဝလာတော်ဤကိုယ်ပညာဘဝလာတော်မရမပါသားမပါဘူး கோ တာကိုခံစားရတဲ့သူကိုကလည်းရောက်မြေကြီးအဝယ်မိတဟောငြင်းဖုံ၌ပြုံမရမိမေတာ၍ဒုက္ခခံမှုကိုတက်ကိုပြင်ကိုပြုကိုကျူး간လုံးဤမဂ္ဂသေးဝဆရာတော်ကြီးကဆုံးမထားခဲ့တာ အေလောကမသမယဇဏိမယမြေမြင့်လင်သာတေစားပေါ်ရအတွက်စိပွားရှာနေတဲ့ချင်းခကကလမကံကင်းပြီးတော့နေမဲ့ဆိုလို့ရှိရင်ရလာတဲ့စိပွားနဲ့အဲ့ဒီရလာတဲ့စိပွားကိုသုံးဆောင်ပြီးတော့နေတဲ့ပုဂ္ဂိုလ်ရယာတနည်းကြရင်ပြည့်စည်းသွားမယ်သို့တော်လည်းပဲမပြည့်စည်းပဲကြံ့ရင့်မှာကအဲ့ဒီရှာတဲ့ချင်းခကကလမပါလာတဲ့မကောင်းတဲ့ကံဟုတ်ပြီလား မကောင်းတဲ့ကံကမကောင်းတဲ့နေရာကိုတွန်းပို့လိုက်ပြီဆိုလို့ရှိရင်တမိတဲ့ကဲလို့မကဲနိုင်ဇဏီနဲ့မကဲနိုင်လင်းသားနဲ့မကဲနိုင်သာမယာလေမကဲနိုင်ဘူးတဲ့ကိုပြုတ်တဲ့ကံကိုသာခံရမေတဲ့ဒါကြောင့်တို့သူတို့ကောင်းနေစီးပါရှာတဲ့အချိန်ကကလာမှာမရှိဒုက္ခကလွံ့မြောက်ဖို့ဆိုတဲ့ရည်ရကျဲနေကံလေးနဲ့ထဲ့ရှာဖို့မမေ့ပါနဲ့ဘာကံဘာထဲ့ရှာရမေ เอนัตตตปะปะริตตะยะกันนะสีวะชะโลลုံหลอกบีละสุโลชิยะบุพพะปุญญังกอมมุกัลยาขังสิถะชีกรรมะเถลုံหล้าปัญญาณเปญปินทอตัมมาเลี่ยว่วยมีตอกลีกุตูอิปะมาธนะปัญญาตูบวายาอิเตกันก็တော့ชื่อเนราเวโดยตอนละเวไอ้ที่ชื่อเนรากันก็ญังก็เลยไม่ไล่နိုင်บุ วิริยะก็เลยไม่ไล่နိုင်ဘူးဆိုလို့ရှိရင်ပြိတ္တရဲစည်းဝါဖြစ်ပါမလားစည်းဝါမဖြစ်ဘူးဆိုလို့ရှိရင်မရှိဒုက္ခကလွန်မြောက်နိုင်ပါမလားအလုံးติပြီတာဖြစ်လိုက်တဲ့မာဌာဏသ vartheta တော့ကြည့်လိုက်စံစည်းဝါကပြုတ်လိုက်တဲ့ကုဇုကောမှုကံကဖြစ်စီးပြီတော့ပေးလိုက်တာဂရေပေါင်းဘယ်လောက်လဲ80တောင်ແມယ်ဂရေပေါင်းဘယ်လောက်ပါလေ เออน้อตตะตะบะกันตุอโจปิยะဇဏီမยะရလိုက်တော့သူကလည်း80ပါလ ah ာနှစ anyway, ်ယ like ောက်ပေါင်းတော့160တရား60ကို పరి သက်ရေ간ကမြောက်ပေးလိုက်တာပဲသို့တော်လည်းပဲเอฎิกတိတရား60ကိုလင်မင်းရနှစ်ယောက်၃လိမ့်တာဖြုံးလိုက်တာနောက်ဆုံးတော့ခွက်လည်း쇠ပြီးတော့တောင်းစားရတယ်မွဲမตွားဘူးလား ဒါကြောင့်ဘုဗဝပုံညာကောင်းမှုကံလျာခံရှိတာရှေးကမ္မတဲ့လုံလာပညာနှပြပင်သောတမ္မာလျှောက်ရွေ့တဲ့လုံလာပညာနှပြပင်သောတမ္မာလျှောက်ရွေ့မိတောက်လေးကူတူဤပမဒဏပညာတူဝရာဤတဲ့မိစားလေးတစားလောလောဆယ်ကတော့ငါကမိရှိနေတာပဲသို့တော်လည်းပဲလေးငိမ့်နေမယ်ဆိုလို့ရှိရင်ဒီမိစားပရိသရေမိတောက်ဖြစ်ပါမလား အဲ့ဒီလိုပဲကံကပေးလိုက်တဲ့ရာအားတော့ရှိနေတာပဲသို့သော်လည်းအဲ့ဒီကံအားလျော်စွာလုံနိုင်တဲ့စွမ်းအားလည်းမရှိဘူးလှုပ်ချင်းနဲ့စိတ်လည်းမရှိဘူးဝီရိယလည်းမရှိဘူးအသိဉာဏ်လည်းကင်းနေမယ်ဆိုလို့ရှိလို့ရှိရင်လည်းပဲမရှိဒုက္ခကမလွတ်မြောက်နိုင်ပါဘူးလွတ်မြောက်ပါမလားအေပရိသေယကံရဲ့ဉာဏ်ရဲ့ ဝီရိယရဲ့၃မျိုးပေါင်းပြီးတော့โจ้ za လိုက်တဲ့အတွက်ကြောင့်ထိုက်တဲ့နဲ့ပြည့်စုံဥစ္စာတို့တူတူရှိမှာလားရှိလာတာပဲဟုတ်တယ်မလားသူရဲ့ကအားလျော်စွာသူရဲ့อติญญะอาလျော်စွာသူရဲ့วิริยาอาလျော်စွာပြည့်စုံဥစ္စာอติอติလူတိုင်းလူတိုင်းပိုင်ဆိုင်နေတယ်ပိုင်ဆိုင်ဘူးလား ပိုင်ဆ hey, really? ိုင်မြင်ပိုင်ဆိုင်ရသောလည်းပဲပြိသက်ရဲ့မရှိတဲ့ဒုက္ခကกินသွားပြီလားဆိုလိုရှိရင်กินပြီလားဒုက္ခန်သူခိပတ္တိယတ္တိဒုက္ခပင်ရောပြီအိစတိဒုက္ခမရှိစဉ်အထင်္ကာကာလာဒုက္ခသူခိပတ္တိယတ္တိရှိခြင်းကြရယ်မရှိတော့ဘာဖြစ်ခြင်း ဒုက္ခဆင်းရဲနေတဲ့အချင်းကကလမဒုက္ခိပတ္တိယတိချမ်းသာဖို့ရံအတွက်လိုလားကြတယ်ဒုက္ခိရှိလာပြီဆိုပြန်တော့လည်းဘိញြောပြီအိဆတိပူပူပြီးတော့ရခြင်းပြန်တယ် gain ယညာယဝိရိယရဲ့၃ခုပေါင်းလိုက်တဲ့အတွက်ကြောင့်ထိုက်တဲ့စီဝဥစ္စာအရာဝတ္ထုကိုမှရှိနေတယ် သောတော်လည်းပဲပရိသေရေပုထုစင်းနေရတဲ့ဘာဝမဟာသမုဒ္ဒဝဒုပုရောပင်လည်းကြိဘလောက်เจရဲဆိုလို့ချင်းအဲ့ဒီပင်လည်းเจရဲသမုဒ္ဒရာပင်လည်းကြိကိုပရိသေရေရည်ရပြည့်တယ်ဆိုတာတို့ကြားဘူးသလားအိုးဘယ်တော့မှမပြည့်ဘူးပင်လည်းသမုဒ္ဒရာကြိကောင်းကင်ကလည်းရည်ရကြာနေတာပဲမိုးတွင်ဆိုလို့ချင်းအမြဲတမ်းရွာနေတာပဲဘေးကနေဘုရားမြေချောင်းအင်းအိုင်နေရာလည်းအမြဲတမ်းစီးဆင်းပြီးတော့ဝင်နေတာပဲ နယ်လည်းရင်လာတဲ့ပင်လည်းသမုဒ္ဒရာကြီးဟာအောက်ကလည်းရေတွေထွက်ပြီးတော့မနေဘူးလားအေးဘယ်ပေါင်းဆောင်ကနေရေတွေကြပင်ကြနေညားတော်လည်းပဲပြည်ပင်လည်းသမုဒ္ဒရာကြီးပြည့်သွားတယ်ဆိုတာမရှိဘူးတဲ့အတေဒီလိုပဲတို့ပုတ္တုစင်တို့ယတ္တံတ္တမှာလည်းပဲပရိသယဒုက္ခသုခိပတ္တိယတ္တိမရှိသေးခင်ကရှိခြင်းတယ်မရှိသေးခင်ကဘာဖြစ်ချင်း ဒုက္ခိဘိញရောပိအိစတိဒုက္ခရှိလာပြန်ပြဆိုပြန်တော့လဲပဲဘိញရောပိအိစတိပူပူပြီးတော့ရှိခြင်းပြန်တယ်တဲ့အဲ့ဒါပုထုဇဉ်ရဲ့သဘာဝဒီတော့ပရိသတ်ရေမရှိတဲ့ဒုက္ခကကင်းလွတ်ဖို့ဆိုတာဖြစ်နိုင်ပါမလားတခုခုတော့လုံးနေပြီလောလောကတော်တော်လေးစဉ်းရနေတဲ့အချိန်ခါကာလတော့ကံလို့မယ်ဉာဏ်လို့မယ်ဝီရိယလို့မယ် กายញ្ញัญเยวริยะเยป้องเสร็จไล่ได้ด้วยจองยาละได้สีบัวဥစ္စာပေါ်มาနှောက်တ်မရှိသည်ဘူးဆိုလို့ရှိရင်ပရိသရင်ဘာလို့တည်းဆိုတော့တန်တุฏฐิလူတယ်ဘာလို့ဘာလိတန်တุฏฐิ ਪਰ မန္တဏတန်တุฏฐิရောင်ရဲ့နေမခြင်းနေမဆိုလို့ရှိရင် ਪਰ မန္တဏအဲ့ဒီပုဂ္ဂိုလ်မြတ်တဲ့สีบัวရှင်เนี่ยဟုတ်ပြီလား ကញ្ញဝိရိယကနေပေးလိုက်တဲ့စီးပွားလေးရှိနေတာပဲရှိပင်ရှိ냐တော့လည်းပဲကိုရစိတ်ထဲမှာမရှိတယ်ဟုမပြည့်စုံနေဟုမရှိဟုဆိုလို့ရှိလို့ရှိရင်ဘာလိုတာလဲတန်တုဋ္ဌိလိုတယ်ဘာလိုတာပါလဲဗျတန်တုဋ္ဌိဆိုတာကတကို့မှာရှိနေတာနဲ့တုဋ္ဌိခြေနဲ့တောင်ရောင်ရဲတာကញ្ញဝိရိယကနေပြီးတော့ပေးလာတဲ့ပြည့်စုံဥစ္စာလေးတွေရဲ့အပေါ်မှာခြေနဲ့ရောင်ရဲတာသည် ตันฑุฏฐิได้ปริตตาบ่บ่เลยครับค่ะเออปริตตานี่ตันฑุฏฐิไม่ရှိผู้สรุปขึ้นเบลောက်ไปปี่สုံปี่สုံไอ้ปกปี่สုံတယ်ลูกทินบ่มล่ะครับค่ะตันฑุฏฐิရှိแล้วสรุปขึ้นชิดาลีเนี่ยปี่สုံနိုင်တယ်หอบิล่ะโกยตันธัมตันฑุฏฐิเจนัดเดสยองเยเดสไม่ရှိผู้สรุปขึ้นขันญะญะอะทั้งอะสองเลดินั้นน่ะลี လိုက်ออกသွားတဲ့အသောဆောင်လေးတွေကိုသုံးဆောင်ရပြီဆိုလို့ရှိရင်စိတ်ထက်ကစိတ်ချမ်းသာပါမလားလောကကြီးကိုကြည်လဲ့ဆန်ပြည့်တတ်ရေအသည့်အသည့်ဆိုတာလည်းပဲအချိန်နဲ့တပြေးညီပေါ်ပြီးတော့နေတာမို့လားတခြားမကြီးနဲ့တို့သူတို့ကောင်းတို့ဝိ ệt ထားတဲ့အဝိဇ္ဇာတွေစင်ရင်ထားတဲ့စင်ရွှေရတနာတွေခြင်ထားတဲ့ဟန်စက်တွေကြည်လဲ့ဆန်အရင်နေ့ကလည်းဒီနေ့အရင်နေ့ကလည်းဒီနေ့တူသေးသလား ဒီတော့အသည့်အသည့်ဆိုတာအချိန်နဲ့တပြေးညီပဲဒီနေ့အသည့်ပေါ်လို့ကိုယ်ဝယ်သွင်းလိုက်တယ်မနေ့ပါဆိုရင်အသည့်တကုတ်ကပေါ်လာပြီအဲ့တော့အသည့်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 နောက်ကိုလိုက်နေမယ်ဆိုလို့ရှိရင်ပရိသတ်ရေဖုရားတို့သူတော်ကောင်းတွေကပြောကြတာဟဲ့လောကမှာတန်တုဋ္ဌိမရှိဘူးဆိုလို့ရှိရင်စီးပွားမဖြစ်ဘူးတဲ့တန်တုဋ္ဌိမရှိတော့ဘာမဖြစ်ပါလေ ကိုယ်မရှိနေတာနဲ့မရောက်ရင်တောင်ပေါ်တိုင်းကောင်းတို့ညရားရလေးတွေကိုလိုက်ပြီးတော့ဝယ်ကောင်းတို့ညရားလေးတွေလိုက်ပြီးတော့ဝယ်တဲ့ကျောက်စုမိ쌓မိမရှိတော့ဘူးပေါ့ဟုတ်လားဦးဇင်းတက္ကရာတယောက်ပြော hubiera အရှင်ဖျားတဲ့တပည့်တော်ဒါယိကာမကြီးအိအခမ်းထဲမှာအင်းရအဝေစားဘလောက်ရှိတယ်ဆိုလို့ချင်းအထက်ညရာကျော်တဲ့ဗျာဟုတ်လားဒါလည်းပဲနေတဲ့နေတဲ့ဈေးတော်လို့ချင်းသူဝယ်လာရသေးတာပဲတဲ့ဘာဖြစ်လို့လဲအသစ်ပေါ်နေလို့ဟုတ်ပြီလား အဲ့တော့ပရိသေရေလောကမှာကိုယ်မှာဘလောက်ပဲရှိပဲရှိ냐တော့လည်းပဲအသည့်ဆိုတာရှိနေသမျှကာလပတ်လုံးကိုယ့်ရဲ့တန်တာမှာတန်တုတ်ထည့်ရောင်ရဲမှုမရှိဘူးဆိုလို့ရှိရင်မရှိဆိုတဲ့ဒုက္ခဟာကိုယ့်ရဲ့တန်တာကဘယ်တော့မှကင်းမသွားဘူးဟုတ်ပြီလားတန်နိုင်လို့ပရိသေရေစိန်နေရွှေတွေကြောက်တန်ပရမညာတွေဂိုတော်ကြီးနဲ့လောင်ပြီးတော့သာ ကိုယ့်အတ္တဓာမာတန်တုဋ္ဌိမရှိဘူးဆိုလို့ချင်းအဲ့ဒီမရှိဆိုတဲ့ဒုက္ခကกินနိုင်ဗမလားဘယ်လိုနည်းနဲ့မှမกินနိုင်ဘူးတဲ့ပရိသတ်ရေဒါကြောင့်သူတော်ကောင်းတေကတန်တုဋ္ဌိမူလဟိဒုက္ခံဒုက္ခချမ်းသာတယ်ဆိုတာတန်တုဋ္ဌိမူလရောင်ရဲမှုကိုအခြေခံပြီးတော့လာတယ်လောကမှာဦးချမ်းသာပါပြီချမ်းသာပါပြီဆိုတာသူတန်တ္တမာတန်တုဋ္ဌိဆိုတဲ့ရောင်ရဲမှု ရှိနေလို့ဟုတ်ပြီလားဟိုအရင်တော့ကဦးစဉ်ရုပ်ပြောင်လေးတစ်ခုဖတ်ဖို့တဲ့ကတ်တောင်းရုပ်ပြောင်လေးမဂဇင်းထဲထားလာတရင်စားရဲလားမသိဘူးရုပ်ပုံလေးဆွဲထားတာကဘယ်လိုဆွဲထားလဲဆိုတော့တရတာအောင်မှခေါင်းလေးတယောက်ကပစိုးလေးခေါင်းမှုချုပ်ပြီးတော့ကိုွေးနေတာဘေးနားကနေပြီးတော့ကတ်တောင်းရုပ်ပြောင်စာလေးရေးထားတာကဟေ့ငါ့မှာလောဘလည်းမရှိဘူးဒေါသလည်းမရှိဘူးမောဟလည်းမရှိဘူးဗາစူဗာမှမရှိဘူးတဲ့ဟုတ်လား ကောင um er ်းလေးရနေဘဲပစိုးချုံပြီးတော့တရားအောင်มากွေးနေတာကြီးတာကငါမှလောဘလည်းမရှိဘူးဒေါသလည်းမရှိဘူးမောဟလည်းမရှိဘူးဘာဆိုဘာမှကိုမရှိဘူးတဲ့အဲ့တော့ပြိသက်ရဲ့ဆိုလိုချင်တာကတခါတရေကြာလို့ချင်းလောကမှာလူတွေကဘယ်လိုသဘောပေါက်တယ်လဲဆိုလို့ရှိရင်တဏှုတ်တိနဲ့ပြင်းတာတဏှုတ်တိနဲ့လောဘပြိသက်ရဲ့ရောင်ပြီးတော့ပြောတတ်ကြတယ်မပြောတတ်ဘူးလား โอ้ปัญญายุติตะชู่ตะชู่ပြောကြတာชิดาโกดาโอ้ตော်ပါบีเย่ดะผัดดะลุออตู้ออမကြวุสุรุสิမျောကြဘူးလားเนตော်บีพอสีวะဥစ္စာတဲ့အိမ်နေဆွေနေကြောက်တန်ပရမညာတဲ့တိုက်နေကားနေခြံနေရှိနေတာဒါတော့ဆိုရင်တော်ဘောเนပြည်စစ်เนဥစ္စာဒီတသက်မပြောနေစေဘဝစားလို့မကုန်ဘူးသိလေလောဘကြီးမနေပါနဲ့မပြောကြဘူးလား เออถ้าจังเปรียดัยตะชั่วตะชั่วတော့ပုဂ္ဂိုလ်တွေကတန်တုဋ္ဌိနဲ့ပြင်းတာနဲ့တန်တုဋ္ဌိနဲ့လောဘနဲ့မ้ามาပြီးတော့သုံးကြတယ်ธรรมေဘူးလမ်းလွဲဆိုလို့ပေါ့တကယ်တမ်းကြလိုချင်ရင်เปรียดัยပြင်းတာဒီတန်တုဋ္ဌိမဟုတ်ဘူးတန်တုဋ္ဌိဒီပြင်းတာနဲ့တခြားစီပဲဟုတ်တယ်မလားကိုယ်ကပြင်းပြီးတော့နေတာကိုတန်တုဋ္ဌိနဲ့အစားထိုးပြီးတော့ပြောလိုက်တော့ဘဝမှာတိုးတက်တင်းသလားတိုးတက်သေးသလား အေမရိတာရေမြတ်စွာဘုရားရှင်ကိုရိုမြတ်ကယံလတ္တံဒိနာဒုဋ္ဌဗ္ဗအတိလောဘောပါပကောယံချင်းပြည့်စုံသောသူကိုလတ္တကဉ္ဉေဝိတ္တိယအာလျောစွာရရှိပြီးတော့လာပါပေ၏ဒိနာတို့မိမိကဉ္ဉေဝိရိယဖြင့်မိမိကဉ္ဉေဝိရိယအာလျောစွာရချင်းပြီးတော့လာတဲ့ပြည့်စုံသောသူကိုတုတ်ထပံ net tet ya meh yang ye ya meh che na ya meh loba ne tacha si be ko ye atana ma ko swa a shi thalaw ko nyan shi thalaw ko cho za nai thalaw cho za parita ye bwa so da phit la bi so lo shi yin tawon le a thi thi ba ma la bu la mwe la ka la ka mi ba shi de mi ba shi lo mi ba tawon shi de a chaina yoe yau ain naw ya ta ja do ain naw ya ta ye tawon shi de ta ta mi mie mie ya do ta ta mi mie mie tawon shi de ไอ้ดิตะเช่นปูไปรจิไล่เมโซโลชิยะโลกตาวันชีเดกโคบาตาโคตาทนาเยตาวันไม่สิบุหลาดิรอปริตยิโจซาไล่บาชานดาเราเปล่าเป้ชานดาเมเลียนผิดเลชานดาเราชานดาเราเป้โจซาเนียมาเป้ฮอดม่อหลาบิเลียนนาฮีผิดเลโจซาเนียมาเป้ทรีเลียนฮีผิดเลโจซาเนียมาเป้โตดต่อละเป้ไอดิโจซาบรือย่ะหลาเดปิสิอุทุบอมา ကျေနပ်တဲ့စိတ်ရောင်ရဲတဲ့စိတ်ကြိုးစားမွေးမြူနိုင်မယ်ဆိုလို့ရှိရင်ကိုယ်တည်မရှိဒုက္ခကကင်းသွားမယ်ဟုတ်ပြီလားကြိုးစားတဲ့လျောက်ရလာတဲ့ပြည့်စုံဥစ္စာရဲ့ပုံမှာတန်တုဋ္ဌိဆိုတဲ့ရောင်ရဲမှုမရှိဘူးဆိုလို့ရှိရင်မရှိဒုက္ခကပရိတ်သရေဘဝသာဆုံးသွားမယ်မရှိဒုက္ခဆုံးမှာမလားအေအတိလောဘအလောအိမတ္တလောဘခြင်းနည်းမဲ့ဆိုလို့ရှိရင်ပပကောဒုရောကမဟုတ်တော့ဘူးအဲ့ဒါမှနာစေ啊 ကျိုးစားတာကနာစရာမဟုတ်ကျိုးစားတာကပြောစရာမဟုတ်အတ္တိလောဘဝိတမလောဘာတွေဖြစ်နေမယ်မဆက်အင်္ဂလောဘ <laughs> ာတွေဖြစ်နေမယ်ဆိုလို့ရှိရင်သူတော်ကောင်းနယ်ပေကလွတ်မြောက်သွားပြီတဲ့ပါနယ်ပေကလွတ်မြောက်သွားပြီအင်းဒါကြောင့်မပေါ်ပြစ်သက်ရဲ့လောကမှာနဘတ်တိမရှိတုက္ကဆိုတာကကံရဲ့ဉာဏ်ရဲ့ဝိရိယရဲ့မပြည့်စုံတဲ့အတွေ့အကြုံ တို့လူသားတွေမရှိဘူးဆိုတဲ့ဒုက္ခဖြစ်နေတယ်ဟုတ်ပြီလားကัญญဝေဒီယအာလျောဇာမရှိဒုက္ခကိုกินပင်กิน냐တော့လည်းပဲနောက်ထပ်မရှိဒုက္ခရှိနေသေးတယ်လို့ထင်တဲ့ပုဂ္ဂိုလ်တွေအတွေ့ကြုံတော့တန်တုဋ္ဌိလိုအပ်နေပြီဒီတော့နံပါတ်1မရှိဒုက္ခกินဖို့ရာအတွဲကัญရဲ့ ញញရិវិរិយយតន្តុតិយបណ្ណမျိုးបាលីអဲ့ဒ <laughs> ီលេမျိုးក៏ ਲੈ កែងថាមេសដូច្នោះយបរិតាយកុយតន្តមាមិទុក្ខាកាកិមមទ្វណៃមិនឡាវិតកាទៅជីបោបាវិតកាទុយយកខមជីកុបើលុပြောលែ တနည်းသောအချင်းကာကလမဘုရားရှင်ကိုရိုမြတ်ကဆွမ်းခံကြွလာတော့သူရရောက်မှဖြစ်တဲ့ပုဂ္ဂိုလ်ကြီးကအရှင်ဘိရဂရောစုံးပါဘုရားဆိုတော့ဝိသာကအเจ้าမကြီးကသွားပြီးတော့ရှောက်တယ်မြတ်စွာဘုရားတပည့်တော်ရဲ့ရောက်မှဒီအဟောင်းစားနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဘုရားပါစားနေတာလေ အောင်စားတယ်ဆိုတော့ကရှေးဘွားတော်ကပြုတ်ကြတဲ့ကံလေးတွေကိုထိုင်ပြီးတော့စားနေတာဒီဘွားမှာနောက်ထပ်ကုသိုလ်ကောင်းမှုကအတ္တိမေပြုတဲ့ပုဂ္ဂိုလ်လို့ဆိုလို့တယ်ဟုတ်လားဒီတော့ပရေသေယကုဘွားယကုဌာဏမှမိမိရဲ့တဏ္ဍမှာမရှိဒုက္ခကင်းဖို့ရအတွက်ကံကိုယ်လက်ကံပြုညာကိုယ်လက်ကံပြုဝီရိယကိုလက်ကံပြုသံတောတာကိုလက်ကံပြုဘယ်နှခုပါလိမ့် နာဋ္ဌတပ္ပရှိဒုက္ခဘာဒုက္ခဗาลိရှိဒုက္ခဆိုတာမလဲဆိုလို့ရှိရင်ခန္ဓာပရိဟရဏဒုက္ခတရိတန်ဒုက္ခနာမအတ္တိခန္ဓာပရိဟရဏဒုက္ခခန္ဓာယတဟောကိုဆောင်ရွက်ပြီးတော့နေရခြင်းနဲ့ဒုသောဒုက္ခဖြစ်တရိတန်သူမြတ်သောဒုက္ခနာမဒုက္ခဆိုတာနာသအတ္ထိမရှိဘူး လောကမှာခန္ဓာရဲ့ဒုက္ခကိုဆောင်ရွက်ပြီးတော့နေရတာတော့စင်းရတဲ့ဒုက္ခဆိုတာမရှိဘူးတဲ့ခန္ဓာဒုက္ခအကြီးဆုံးဗာဒုကအကြီးဆုံးခန္ဓာရဲ့ဒုက္ခကိုပြိသက်ရေစဉ်းစားကြည့်မနေ့လင်းလာပြီဆိုလို့ချင်ဗာရဲ့ဒုက္ခကိုအရင်ဆောင်ရွက်ရတာလေတခြားတဲ့အားလုံးကိုအသာထားလိုက်ကိုယ့်ရဲ့ခန္ဓာရဲ့ဒုက္ခကို အရင်ဥစားပေးပြီးတော့ဆောင်းရွက်ရတာမျက်နာသေးရတယ်ဖြီးရတယ်လိမ့်ရတယ်သွားတက်ရတယ်မျက်နာသိပြီတက်ခြင်းလှုပ်ပြီးပြီဆိုတော့လုံလောက်သွားပြီလားခန္ဓာဒုက္ခကျင်းသွားပြီလားဆိုလို့ရှိရင်နောက်ထပ်စာနေတဲ့ဘိုက်ကိုဖြည့်ဖို့ရအတွက်ပြင်းရဆင်းရတယ်စာနေတဲ့ဘိုက်ကိုဖြည့်ပြီးပြီဆိုပြန်တော့မိမိခန္ဓာနဲ့သူများခန္ဓာကိုကူးပြီးတော့ဆောင်းရွက်ပေးရပြန်တယ်မဆင်းရဘူးလားဒုက္ခလားဒုက္ခလားပရိသတ်ကြီး အဲ့ဒီတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကချက်သံတို့လောကမှာရှိဒုက္ခဆိုတာကခန္ဓာရဲ့ဒုက္ခအဲ့ဒီခန္ဓာရှိလာပြီဆိုလို့ရှိရင်အနောက်ကအနောက်ကဒုက္ခကနေတက်သေးကြီးလိုက်ပြီးတော့လာမယ်ခန္ဓာရလာပြီဆိုတာနဲ့တစ်ပိုင်းနဲ့နောက်ကဒုက္ခတွေလိုက်ပြီးတော့မလာဘူးလားစရာဒုက္ခလိုက်လာမယ်ဗျာတိဒုက္ခလိုက်လာမယ်မရဏဒုက္ခလိုက်လာမယ်ဟုတ်ပြီလား กินรู้ยะล่ะရှိတဲ့ဒုက္ခလာမရှိတဲ့ဒုက္ခလာရှိတဲ့ဒုက္ခဟုတ်တယ်မဟုတ်လားလောကမှာရှိတဲ့ဒုက္ခနဲ့မရှိတဲ့ဒုက္ခနှစ်မျိုးအဲ့ဒီနှစ်မျိုးကိုဘယ်ဒုက္ခကိုတို့ပူကြောက်သလဲဆိုလို့ရှိရင်ပရိဋ္ဌေရေသေချာရတာကတော့မရှိတဲ့ဒုက္ခကိုပိုပြီးတော့ကြောက်သလိုပဲဟုတ်လား ဘာဖြစ်လို့လဲဆိုလို့ရှိရင်မရှိတဲ့ဒုက္ခမနဲ့လင်းကလေးကယဉ်ဆန်ရတာကိုခန္ဓာရဲ့ဒုက္ခကခန္ဓာကနှိစ္စတဲ့အချိန်ကအာယုံပြုတ်မှဩခန္ဓာဒုက္ခခန္ဓာနှိစ္စခန္ဓာအနတ္တဆိုတာဒီလိုဖြစ်လာတာဟုတ်တယ်မို့လားအဲတော့ပရိသရေဒုက္ခ၅ပါးတည်းမှာဈိဒ္ဓဒုက္ခဆိုတာကဇာတိဒုက္ခသရဒုက္ခဗျာတိဒုက္ခမရဏဒုက္ခဟုတ်လားအဲဒါတွေလွန်လောက်သလားဆိုလို့ရှိရင်နောက်ကဇာတိကြလာတော့နောက်ကသောကဆိုရင်နေရရောက်လာမယ် ဒုက္ခဆိုးရင်လည်းပြီးပြီလားဆိုလို့ရှိရင်ပရိတိဝငိုကြွေးရမယ်ငိုကြွေးတာနဲ့ပြီးပြီလားဆိုလို့ရှိရင်နောက်ကမပြီးသေးဘူးឧបယာတာပြင်ထမ်းတဲ့နှိမ့်စဲ့မှုတွေခံရအောင်မဲတဲ့ဒီတော့အဲ့ဒီဒုက္ခဒီမရှိဒုက္ခနဲ့ပို့ပြီးတော့မစိုးဘူးလားမရှိဒုက္ခကနှိမ့်စဲ့မယ်ဆိုလို့ရှိရင်အလုံးစုံတို့တွေယဉ်ဆိုင်ရရင်နှစ်ပေါင်း100ပေါ့ဟုတ်တယ်မို့လား အေးစားစရာမရှိဘူးဝတ်စရာမရှိဘူးစီးစရာမရှိဘူးနေစရာမရှိဘူးစင်ရွှေရတနာကြောက်စံပရမျာမရှိဘူးဟုတ်တယ်ပြိဿရေသို့တော်လည်းပဲအဲ့ဒီဒုက္ခကနှိမ့်စဲမယ်ဆိုလို့ရှိရင်အလွန်ဆုံးနှိမ့်စဲလာနှိမ့်ပေါင်းတရားဟုတ်ပြီလားနှိမ့်ပေါင်းတရားကလည်းလွန်မြောက်သေးသွားပြီဆိုလို့ရှိရင်အဲ့ဒီမရှိတဲ့ဒုက္ခကိုကိုယ်ရင်ဆိုင်ဖို့ရရန်အတွက်အခွင့်အရေးရှိပါဦးမလား အေခန္ဓာဆိုတဲ့ဇာတိဒုက္ခရှိတဲ့ဒုက္ခဖြာတိဒုက္ခနာတိဒုက္ခမရဏဒုက္ခသေတဲ့ဒုက္ခအဲ့ဒီရှိတဲ့ဒုက္ခပြတဲ့အိုခြင်းနာခြင်းသေခြင်းတပေါ်လို gọi တဲ့ဒုက္ခကတော့နိဗ္ဗာန်မရောက်မဲ့ခြင်းနှိမ့်ဆက်ပြီးတော့နေမယ်ပဲချိန်ထည့်အောင်နှိမ့်ဆက်နေမှာလေအဲ့ဒါကြောင့်မို့ပရိသတ်ရဲ့ဘဝရလာပြီဆိုလို့ရှိရင်အဲ့ဒီဒုက္ခဒီပို့ပြီးတော့မကြည့်ဘူးလား ဒုက္ခခြင်းပင်ကြညာသလိုပဲဒုဋ္တတွေအဲ့ဒီဒုက္ခကိုဒုက္ခမှသိသလားဆိုလို့ရှိရင်နေတ္တဝခန္ဓာအဲ့တွဲဆောင်ရွက်ပြီးတော့နေရတဲ့အတွဲ့ကြောင့်ဒုက္ခဒုက္ခလို့ဒုက္ခကိုဒုက္ခမှမထင်တော့ဘူးထင်သေးလားမထင်ဘူးမနှလင်းလာတဲ့အချိန်နဲ့အော်တိုမက်မျက်နှာသိဖို့ရာချင်းစိတ်ကူးပြီးသားဟုတ်တယ်မလား မြေမနာတက်ပြီးပြဆိုလို့ရှိရင်သွားတက်ဖို့ကအစင်စစ်သွားတက်ပြီးပြဆိုတဲ့ရေးအဝစားလေးဘုရားအစင်စစ်အဝစားလေးပြပြဆိုလို့ရှိလို့ချင်းပြင်းဖို့စင်းဖို့ရအစင်စစ်ပြင်းပြင်းပြီပြဆိုလို့ရှိရင်စားဖို့ရအစင်စစ်လှုပ်ဖို့ကသူ့ဘာသူအော်တိုမက်တစ်ဆက်ရုပ်ကလေးလိုဖြစ်နေတာကိုယ်စိတ်ထဲမှာဒုက္ခလို့ထင်သလားအေးအကြောင်းအကားလျောစားအိယာထနောက်ကြရင်တော့ဩစားဖို့ဒုက္ခလို့လို့ရတာခန္ဓာဒုက္ခဆိုမြင်ကောင်းမြင်မဲ့ပြိဒါဟုတ်ပြီလား ဒီလိုမှမဟုတ်ဘဲနဲ့သူလည်းပနိုင်မယ်ဆိုလို့ရှိရင်ဒီဒုက္ခကိုဒုက္ခမှမသိတဲ့အဲ့တော့ကြောင့်အဲ့ဒီဒုက္ခဆိုတာဥစဉ်တို့တည်းရဲ့မိတ်ဆွေကြီးကိုဖြစ်လို့ဗျဒါကြောင့်မင်းဆရာပြချင်းကိုယ်တော်မြတ်ကခြေတန်းတို့ရှိတဲ့ဒုက္ခဆိုတာဘာဒုက္ခလဲဆိုလို့ရှိရင်ခန္ဓာရှိတဲ့အဲ့အတွက်ခန္ဓာတော်ကိုဆောင်းရွက်ပြီးတော့နေရတဲ့ဒုက္ခတဲ့အဲ့ဒါတိရှိတဲ့ဒုက္ခဘာဒုက္ခပါလိမ့် ခန္ဓာရှိနေတဲ့အတ္တခန္ဓာတော်ကိုဆောင်ရွက်ပြီးတော့နေရတဲ့အတွက်ကြောင့်သာဒုက္ခလိုခေါ်သလားဆိုလို့ရှိရင်ဥဒယပယပတိတံပေဒနာတို့ဒုက္ခ चित ္တာတို့မကာသေးဘူးဥဒယမယပတိတံပေဒနာတို့ဖြစ်ခြင်းပျက်ခြင်းနဲ့နှိပ်စက်ပြီးတော့နေတဲ့အတွက်ကြောင့်ဒုက္ခခန္ဓာဆိုတာဒုက္ခပဲ ချစ်သားတို့တဲ့မင်းတို့ကမရှိတဲ့ဒုက္ခကိုဒုက္ခလို့ထင်နေမယ်ဝစ္စရာမရှိတာကိုဒုက္ခလို့ထင်နေမယ်စားစရာမရှိတာကိုဒုက္ခလို့ထင်နေမယ်သို့တော်လည်းပဲအဲ့ဒီဒုက္ခတွေကတကယ်ဒုက္ခမဟုတ်ဘူးတဲ့ဒုက္ခအစစ်ဆိုတာကဖြစ်ခြင်းပြည့်ခြင်းနဲ့နှိမ့်ဆက်ပြီးတော့နေတဲ့ခန္ဓာသည်ဒုက္ခဖြစ်ခြင်းပြည့်ခြင်းနဲ့နှိမ့်ဆက်ပြီးတော့နေတဲ့ခန္ဓာသည်ပရိတ်သရေပါပါလိမ့်ဒုက္ခပဲ အဲ့တော့ဒုခနာကိုမွေးလာကလေးကပရိတ်သယဉဏ်လေးနဲ့မကြည့်နိုင်တဲ့အတွက်တော့ပကတိမျက်စိနဲ့မြင်နိုင်တဲ့ဝိပဿနာမျက်စိနဲ့မှမြင်နိုင်တဲ့အတော့ကြောင့်ခန္ဓာကနှိမ့်ဆက်နေတာဆိုတာဖြစ်လိုက်ပြည့်လိုက်ဖြစ်လိုက်ပြည့်လိုက်ဆိုတာကမသိတာတကယ်တမ်းကြောက်လို့ရှိလို့ရှိရင်ဦးဇင်းတို့ရဲ့ခန္ဓာကိုယ်ကြီးကအမြဲတမ်းဖြစ်ခြင်းပြည့်ခြင်းနဲ့နှိမ့်ဆက်ပြီးတော့မနေဘူးလား ဧတ္တံမဖြစ်ခြင်းပြခြင်း ਨੇ ၌သဘိတော်နေတဲ့အတွေ့အကြုံတို့ခန္ဓာကိုကြည်သည်ရှိဒုက္ခတဲ့ခန္ဓာရလာတော့ရှိဒုက္ခဖြစ်လာတယ်ခန္ဓာရတော့ဗာဒုက္ခဖြစ်ပါလိမ့်နောက်တစ်တပါးဒုကုသေတံခံ၃ညာနဲ့ဒုက္ခရတဲ့ဘဝစောစောကမရှိဒုက္ခဆိုတော့ကချမ်းသာနဲ့กินပြီးတော့နေရသည်ဒုက္ခ မရှိဒုက္ခဆိုတာချမ်းသာနဲ့ခြင်းပြီးတော့နေတာဒီပါပါလေဟောဒီညမှာရှိဒုက္ခမှာပါတဲ့ဒုက္ခဆိုတာကဒုက္ကုစိတံခံ၃ည်နဲ့ကုစိတ္တဆိုတာကဆက်စွတ်တာ၃ည်ဆိုတာကဘာမှမရှိတာဆက်စွတ်စရာရဲ့ဘာမှမရှိတာရဲ့ပေါင်းဆက်လာတဲ့အဲ့အတွက်ကြောင့်ဒုက္ခနာကိုကြည့်သည်ရှိဒုက္ခပါဒုက္ခပါလေ เอมปริตายิเอติชีทุกขะปอลิญโพยะอะด้วยเมสวาพะจินกุโรเมคะโทกันโนอัตตุสิกายโยโทกันโนอัตตุสิกายโยกุนะปออุทธรูปะโมกายโยงาตตะตริยะขันนะกุจิติโทกันโนนัปติอนัตตะกะละะไม่ก้าวบูขันนะติอนัตตะไม่ก้าวบาขันนะติบาบาลิ အဲ့ဒါကိုစိတရေပေါ်လွင်ခြင်းအိ္သေဘရိပဲပရိသတ်ကြီးဟာဒုက္ခန္တကိုကြီးကဆက်ဆုပ်ွယ်ကိုစိတဆက်ဆုပ်ွယ်ဆက်ဆုပ်ွယ်ဆက်ဆုပ်ွယ်ဆိုတာဘယ်လိုသဘောတရားတွေဆက်ဆုပ်ွယ်လဲဆိုတော့နံပါတ်1ဒုက္ခန္တအနတ်သက်မကောင်းဘူးတဲ့အဲ့ဒီမကောင်းတဲ့အနတ်သက်လေးကိုဦးဇင်းတို့တွေကဟာအမွေအကြင်လေးတွေနတ်သားလေးတွေ ਨੇ ဖုံးလန်းတာတော့ဒုက္ခန္တကြီးကဘယ်လိုထင်လာတာလဲ။အိုးဒုက္ခန္တကြီးကိုထင်လို့ဟောလား။ နော်တာတပါအတုစိမက်စင်ဂျေဘူးပရိသရေခန္ဓာကိုဆက်စုပ်ွယ်ဆိုတာနံပါတ်1အနာမကောင်းဘူးနံပါတ်2မစင်ဂျေဘူးနံပါတ်2ဘာပါလိမ့်စဉ်းစားစဉ်းကြလိုက်ပရိသရေ၂ရေ၃ရေလောက်ရေမချိုးဘဲနဲ့မြန်ပြစ်ထားလိကိုရေခန္ဓာကိုဒီတန်ရှင်းတဲ့ခန္ဓာကိုစင်ဂျေတဲ့ခန္ဓာကိုဖြစ်လာပါဦးမလားမဖြစ်ပါဘူးခင်ဗျာမဖြစ်တော့ဘူး အဲ si b aza b aza Guys, ့ဓ uh, like ာစီခန္ဓာကိုယ်ရဲ့ဆက်ဆုပ်ဖွဲ့ပဲဟုတ်တယ်မလားအေးခန္ဓာကိုယ်ရဲ့ဆက်ဆုပ်ဖွဲ့ကိုမပေါ်လွင်အောင်လို့ဦးဇင်းတို့တ రుగు ကနေတ రుగు ဝတနေ့ကိုရေးအနှဲသောနှစ်ထပ်လောက်ချိုးနေတော့ဩခန္ဓာကိုယ်ကြီးကတင့်တဲတောင်ယောင်တာယာပွဲတောင်ယောင်ဖြစ်နေပြီဖြစ်ပြီးတော့နေလားမို့လားဒီတော့ပရိသတ်ရဲ့ရှစ်ဒုက္ခကိုဒုက္ခမှန်းလို့ဘယ်သိတော်မလဲဗျဟုတ်ပြီလားဒုက္ခံတော်အာသူစိက္ခယောကုဏပ္ပဥဒ္ဓရုပမော နဘာသုံးကားကုဏဘောဆိုလာဟောတိခန္ဓာကိုကြည်တိပိုးပေါင်းဆုံးနဲ့စူဝင်းပြီးတော့နေတဲ့ခန္ဓာကိုခန္ဓာကိုမပါရည်စူဝေပိုးပေါင်းဆုံးစူဝေတဲ့ဆិပညာရှင်တွေသိလိမ့်မယ်ပိုးပေါင်း80ဆိုလာဘာဆိုလာဟောတယ်မဟုတ်လားခန္ဓာကိုကြည်ကိုမြင်ပြီးတော့နေတဲ့ပိုးတတ္တဝါတွေပြည့်တတ်ရေမနေဘူးတဲ့သူတို့ရဲ့အိမ်ကြီးပဲနောက်တတ္တပါဥတ္တရပမော ဟုတ်တရူပမောဆိုတာအိမ်သားကျွင်းကြီးနဲ့တူတဲ့ခန္ဓာကိုယ်ဩတရောပမောဆိုတာကပြိသက်ရဲ့ဗာနဲ့ဥပမာတူပိုးပေါင်း80နေတဲ့သုမတော်ဗျာဟောဒီပိုးဒီဘယ်သွားပြီးတော့အပြင်းသွားချင်းကြီးချင်းကဲစွတ်မလဲဟုတ်တယ်မလားနေတာကခန္ဓာကိုယ်ထဲမှာနေတာဆိုတော့စွတ်လဲပဲဘယ်မှာပဲစွတ်မှာတော့ ခန္ဓာကိုယ်ထဲမှာစွန့်တာနည်းနည်းလေးတော့စဉ်းစားကြည့်လို့ဆိုရှင်ပရိသတ်ကြီးအော်ငါခန္ဓာကိုယ်ဆိုတာအင်မတဆက်ဆုယွန်ချပွဲဆိုတာသိမလားနိုင်မလားသို့တော်လည်းပဲတို့တတိကဟောဒီခန္ဓာကိုယ်ကြီးကိုဆက်ဆုပွဲယွန်ချပွဲလို့သိသလားဆိုတော့ပရိသတ်ကြီးသိသလိုလို मैं သိသလိုလိုဟုတ်ပြီလားဟမ် နာနေတဲ့အခြေကလည်းဩဟုတ်တယ်ဟုတ်တယ်ခန္ဓာအလေးဆက်ခန္ဓာဒုက္ခခန္ဓာအနာဒတရားအာထုတ်နေတဲ့အခြေကသမတာလေးယလာတဲ့သမာတိလေးယလာလေညာစဉ်လေးယလာတော့ခန္ဓာကိုယ်ကဖြစ်လိုက်ပြည့်လိုက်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 ဆိုတော့ဩတကယ်ခန္ဓာကိုယ်ဆိုတာဆက်စုပ်ယွန်ရှားွဲပါလားခန္ဓာတော်လည်းကြာရောသူ့ဘဝရဲ့လက်ပတ်တဲ့အဲဒီမှာရောက်သွားပြီဆိုတော့ပရိသတ်ရဲ့အဲ့ဒါလေးကနဲနယ်လေးတပြစ်ပြစ်တပြစ်ပြစ်ပျောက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 ်သွားတော့ မရှိဒုက္ခကပို့ပြီးတော့ကြောက်စရာကောင်းတယ်လို့ဒီလိုဖြစ်လာတာတာလောကရဲ့တဘာဝဘဝရဲ့တဘာဝဥထုစဉ်ရဲ့တဘာဝနောတတပ္ပပရိသရေ၃ညတဲ့ပါပါလေးခန္ဓာကိုယ်ဆိုတာ၃ညတဲ့၃ညဆိုတာဘာမှမရှိတာ၃ညပါပါလေးခန္ဓာကိုယ်မှာဘာမှမရှိဘူးတဲ့ တို့လောကမှာပြောနေကြတာကလူရဲ့နတ်ရဲ့ဗြဟ္မာရဲ့တိရစ္ဆာန်ရဲ့မပြောကြဘူးလားအင်းပရမတ္ထသဘောတရားနဲ့ကြည့်မယ်ဆိုလို့ချင်းပြိတ္တရဲ့လူဆိုတာရှိပါမလားနတ်ရဲ့ဗြဟ္မာရဲ့တိရစ္ဆာန်ရဲ့ဆိုတာရှိပါမလားကားတဆင်းကိုရပ်ထားတယ်ဆိုလို့ချင်းဟောဟူကားလျာတော်တော်ကောင်းလိုက်တာပြိတ္တရဲ့အဲ့ဒီကားဆိုတဲ့သဘောတရားလေးကိုသွားပြီးတော့ဘိန်းကိုဖြုတ်ပြီးတော့ကြားလိုက်ဟောတာကားလားဆိုလို့ချင်းဘယ်လိုဖြေမလဲဘိန်းဟာဘိန်းပဲကားမဟုတ်ဘူး အဲ့ဒါမလားစီရတိုင်းလေးကိုဖြုတ်ပြီးတော့ကြည့်ပြိဿရေဟောတာကာလာဆိုလို့ချင်းဘယ်လိုဖြစ်မလဲစီရတိုင်းဟာစီရတိုင်းပဲကားဟုတ်ဒလားတပံပြိဿရေအင်ဂျင်လေးကိုဖြုတ်ပြီးတဲ့ကလာဟောတာကာလာဆိုလို့ချင်းရင်ဂျင်သီးအင်ဂျင်ကားမဟုတ်ပါတကူရင်တကူရင်တကူရင်ဖြုတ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 ်ကြလို့ဆိုလို့ချင်းပြိဿရေကားဆိုတဲ့အမည်နာမကျန်သေးဒလား ဧရတေလိုပဲတို့ရဲ့ခန္ဓာကိုယ် አለ ပဲတကူရင်တကူရဲ့လက်ကတကြခေါင်းကတကြခြေ하တကြဆံကတကြတကူချင်းတကူချင်းပြွတ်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 ပြိသက်ကာလာဟောဒီလက်တိခန္ဓာကိုယ်လာဟောဒီတတိလူလားဆိုလို့ရှိရင်လက်ဟာလက်ပဲလူမဟုတ်ပါဟုတ်သလားစာမင်းလေးကိုကြူပြိသက်ကာလာဟောဒီစာမင်းသည်လူလားနတ်လားတိစ္ဆာလားပြမလားဆိုလို့ရှိရင်စာမင်းသည်စာမင်းလူလဲမဟုတ်နတ်လဲမဟုတ် ပြန်ပါလဲမဟုတ်တိစ္ဆံလဲမဟုတ်နောက်ဆုံးပါရှိသေးတယ်ဘာမှမရှိတော့ဘူးတဲ့ပတ္တမထသဘောတရားယာလူလဲမရှိနာလဲမရှိပြန်ပါလဲမရှိဘာမှမရှိတဲ့အကျွင်းချံသဘောတဘာဝတရားကြီးသည်ခန္ဓာကိုယ်တဲ့အဲ့ဒီမရှိတဲ့သဘောတရား ਨੇ ဆက်ဆုပ်ယွန့်ရှားပွဲသဘောတရားတွေပေါင်းဆက်ထားရတဲ့အတွောင်းရှိဒုက္ခသည် တို့တရကိုအမြဲတမ်းနှိမ့်ဆက်ပြီးတော့နေတာဟုတ်ပြီလားသို့သော်လည်းမပရိသရဲ့အတ္တိရှိတ္တကနှိမ့်ဆက်တော့နှိမ့်ဆက်တယ်လို့သိသလားဆိုလို့ရှိရင်တို့တရတွေမသိနိုင်ဘူးတဲ့ခန္ဓာကိုယ်ဆက်စုပ်ဆွဲဆိုတာလည်းပဲမသိနိုင်ဘူးယုံချပွဲဆိုတာလည်းပဲမသိနိုင်ဘူးမတန်ရှင်းမှုဆိုတာလည်းပဲမသိနိုင်ဘူးပိုးပေါင်းစုံရဲ့နေအင်းဆိုတာလည်းပဲမသိနိုင်ဘူးအိမ်သားကျင်းကြီးနဲ့တူတာလည်း မတည်နိုင်ဘူးဘာကြောင့်လဲဆိုလို့ရှိရအပေါင်းအဆုဖြစ်တဲ့ကဏတဘောကြီးကိုမြင်နေလို့ဟုတ်ပြီလားဥပကကြီးစာဝါကိုဆွဲလန်းတယ်လို့ပေါ်ပရိသေရေရှင်ဥပကကြီးစာဝါဆိုတဲ့ကလေးမလေးကိုဆွဲလန်းပြီးတော့သုကုတ္တတရားမှတ်တဲ့စာဝါဆိုတဲ့ဆွဲလန်းမှုလေးကိုပြောက်သားဝွေရတဲ့ဇာမင်းကလေးကိုအာယုံပြုပြီးတော့ဇာမင်းသည်စာဝါမဟုအနေဆဒုက္ခအတ္တအမြဲမရှိစင်းရတဲ့အဆုမယဆက်စုပ်ွယ်ယွန်ရှားွယ် စာဝဆ um> right ွဲနှမှုပြောက်သွားအောင်လို့မူဥပကကြီးကြိုးစားပြီးတော့မှတ်တာနောက်တာတပါလက်ကလေးကိုအာရုံပြပြီးတော့လက်သည်စာဝမို့လက်သည်ဆက်စုပ်ဘွယ်ရွှန်းချဘွယ်တန်ရှင်းဘွယ်မရှိအိနာကျွင်းကြီးနဲ့ဒုတဲ့အနစ်ဆအမြဲမရှိဒုက္ခဆင်းရဲတဲ့အနတ္တအဆူမရတကူပိတကူတကူပိတကူမှတ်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 လာလိုက်တာပရိဒတ်ရဲ့ဆွဲလမ်းမှုလေးကနဲနဲတော့တက်တာသွားတယ်အတ္တပါဘူးလား เออไอ้ไอ้หมัดอะไรก็ดะซุตะเวจิญเสียแต่สาวาแลปอเปลี่ยนปิ๊ดหมินละย่ออ๋อสาวาဆိုတာတော်တော်ချောပါလားဆိုတာပြည်သက်ရည်ဖြစ်လာတယ်တဲ့ဟုတ်လားခန္ဓာကိုယ်ก็อายุยุเตအချင်းခါကာလကျတော့ဆီဒုက္ခကဘို့စိုးတယ်อายุမပြုတ်တဲ့အချင်းခါကာလကျလို့ရှိရင်မဆီဒုက္ခကပို့ပြီးတော့မစိုးဘူးလား အင <Es> ်းသို့တော်လည်းဒုက္ခကိုဒုက္ခမှမတည်ဘူးဆိုလို့ရှိရင်ပရိတ်တရေတို့တဲ့တွေဒုက္ခကလွမြောက်ဖို့ဘယ်တော့မှမမြောမှန်းပါနေဒုက္ခကိုဒုက္ခမှမတည်ဘူးဆိုလို့ရှိရင်ဒုက္ခကလွမြောက်ဖို့ရန်လမ်းဘယ်လိုနည်းနဲ့မှမတွေးနိုင်ဘူးတွေးနိုင်ပါမလားလမ်းမေးမှရှောက်သွားနေတဲ့အယူတွေတွေးဘူးတယ်မဟုတ်လားအယူတွေပရိတ်တရေထမင်းစားရသလား ไอ้เสียไม่ရှိတာแลไม่มีဘူးဟောเสียไม่ရှိတာแลไม่มีဘူးနေเสียไม่ရှိတာแลไม่มีဘူးซားเสียไม่ရှိတာแลไม่มีဘူးစားรามတ်ไม่มีဘူးဟောเสียရှိတာไม่ရှိတာไม่มีဘူးဆိုလို့ရှိရင်ဒီอายุ ಪರಿ เทศရဲ့အဲ့ဒီစားဒုက္ခကလွတ်မြောက်ဖို့ရန်အတွက်ကြိုးစားပါမလားဟုတ်မှန်ပါဘူးဟုတ်သူမတ်မသိတာကိုဟုတ်တယ်မို့လားစားတယ်ဆိုတဲ့သဘောတရားကြီးကို तू ကဒုက္ခလို့မသိတော့စားတာကိုလွတ်မြောက်ဖို့မကြိုးစားဘူး နေရမရှိတာကိုကသူကဒုက္ခလို့မသိတဲ့အတွက်ကြောင့်နေရဒုက္ခကလွံ့မြောက်ဖို့မကြိုးစားဘူးတဲ့အဲ့ဒီဥပမာတိုင်းပဲရှိဒုက္ခခန္ဓာဒုက္ခကိုလည်းပဲဒုက္ခလို့မသိသေးသမျှကာလပတ်လုံးလွံ့မြောက်ဖို့လမ်းဆိုတာတော့ပြည့်စက်ရေမျောလင့်လို့ရပါမလားအားလုံးသိကြတဲ့ခေမ္မိပ္ပယဘသူပါ့လိတ်ရပါမလားခေမ္မိပ္ပယကြီးလှလိုက်တာဘရင်ရမြိပ္ပယကြီးမြတ်စွာဘုရားရဲ့အသားချင်း ခေမမီပြာဆွဲလန်းထားတာကသူစီအင်မတန်လှတဲ့အတွက်ကြောင့်မို့သူရဲ့ခန္ဓာသည်တင့်တယ်တဲသားရတယ်။မြတ်နုဘွယ်လိုစိတ်ထဲမှာထင်ပြီးတော့ထားတာ။ဒီတော့ခလန်းလန်းမှရှိနေတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုအဲ့ဒီမိပြာကြီးသွားသလား။မတ်သွားဘူး။ဘာဖြစ်လို့လဲဘုရားရှင်ကိုယ်တော်မြတ်ကခန္ဓာအနေဆက်ခန္ဓာဒုက္ခခန္ဓာအနတ္တကိုဟောတယ်။ခန္ဓာသည်ဆက်စပ်ရွံရှားွယ်ဆိုတာကိုဟောတယ်။ခေမမီပြာကခန္ဓာရဲ့တင့်တယ်ဘွယ်ကိုမြင်တယ်။ ဒီတော့အမြင်နှုတ်မတူတဲ့အဲ့တော့ကြောင့်ဘုရားရှင်ကိုရုညရဲ့ဌန်ကိုဘေဒောခါမမသွားဘူးတဲ့အင်းဇဏိသောအချင်းခါကာလမအကြောင်းတစ်ခုအကြောင်းအမျိုးမျိုးကြောင့်ဘုရားရှင်ကိုရုညရဲ့ဌန်ကိုရောက်သွားတဲ့အချင်းခါကာလမှာဘုရားရှင်ကိုရုညကိုသရိုသမီးချောချောလေးကရက်ခမ်းပြီးတော့နေတော့ကိုပရိတ်သတ်ကြီးအားလုံးသိကြတယ်เนาะဟုတ်တယ်မဟုတ်လား အဲ့တော့ကိမမေဘုရားကြီးရဲ့စိတ်ထဲမှာဘယ်လိုဖြစ်ကြလဲ။အော်ကြီးစန်းမအောင်ငါ့ကိုယ်ငါလှလိုက်ပြီးထင်းတာ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုရက်ခံပူဇော်ပြီးတော့နေတဲ့မျိုးသမီကလေးကငါ့ထက်အစာပေါင်းများစွာပူပြီးတော့လာနေပါလား။ဟုတ်ပြီလား။အဲ့လိုစိတ်ဝင်တစားနဲ့ကြည်င်းပြီးတော့နေတဲ့အချိန်ကာလမှာဘုရားရှင်ကိုယ်တော်မြတ်ရဲ့ phants မှုတကူအချိန်ကြောင့် ငရယကနေပ <may> ြီတော့တပြည့်ပြည့်ជីជីယကနေတပြည့်ပြည့်အိုအိုကာကနေပြီတော့တပြည့်ပြည့်နာနာယကနေပြီတော့တပြည့်ပြည့်သူ့ရမျက်စိအောက်မှာပဲဘာဖြစ်သွားပါလိမ့်သေသွားတယ်ပြည့်စင်ပြီတော့အယိုးစုကြီးဖြစ်မသွားဘူးလားအယံအိတ်တီအီမသမေယေဝါဌနေစရံပတ္တအီမသမိမေအတ္တဘာဝအနိစ္စာတော့ပတ်တိ အရာဣတိဣယမြိ is ု့သမီးကလေးသည်ဤမသမင်းယေဝါဒနေငါရမျက်စိအောက်မှာပဲစရံပတ္တာအူချင်းသဘောတော့ရောက်သွားရှာလည်ပြီကြည်နေရင်ကြည်နေနေနဲ့အူသွားတော့သူစိတ်တမှမြင်လာတာကြည်စားငါကြည်နေရင်ဒီအမျိုးသမီးလေးကအူသွားရှာပြီဟုတ်ပြီလားဗျာတင်ပတ္တာယောဂဝေဒနာတို့ရဖီစိနေစမှုကိုခံရရှာလည်ပြီ မရဏံပတ္တငရဲ့မျက်စိအောင်မှာပဲသိသွားရှာလိမ့်ပြီးသူရဲ့စေဓမ္မာခန္ဓာကိုယ်ရှိလို့ရှိရင်ဩအူတတ်တဲ့ဟဲ့ခန္ဓာကိုယ်ရှိလို့ရှိရင်ဩနာတတ်တဲ့ဟဲ့ခန္ဓာကိုယ်ရှိလို့ရှိရင်ဩတိတတ်တဲ့ဟဲ့ဆိုတော့ဒုက္ခနဲ့ပရိတ်သက်ရဲ့သိမလာဘူးလားအေးမတ္တာပိအတ္တဘဝငရဲ့ဟောဒီခန္ဓာကိုယ်ကြီးဟာလည်းပဲအိဋ္ဌာတောပတ်တိမမြဲဘူးဆိုတာသိလာတယ် ဒုက္ခကိုအာရုံပြုတ်ကြည့်လိုက်တော့ပြိသက်ရဲ့ဒုက္ခကိုကြောက်လာတယ်ဒုက္ခကိုအာရုံမပြုတ်သေးသမျှကာလပတ်လုံးဒုက္ခကိုကြောက်ပါမလားစားစရာမရှိတော့ကိုဒုက္ခလို့မထင်သမျှကာလပတ်လုံးအဲ့ဒီပုံကိုပြိသက်ရဲ့စားစရာနဲ့ဘယ်တော့မှပြည့်စုံလာမှာမဟုတ်ဘူးဟုတ်ပြီလားအဲဒီလိုပဲခန္ဓာကိုရှိနေတော့ကိုဒုက္ခလို့သိလာတဲ့အဲ့တွက်ကြောင့်ခန္ဓာကိုကိုကြောက်လာတဲ့အဲ့တွက်ကြောင့်ခေမာမီပရားကြီးလွလန်းတွေးမသွားဘူးလား เออไอ้ไอ้เรา으ซนุပြောချင်တာကပရိတ်သတ်ရဲ့ကိုယ့်ရဲ့ခန္ဓာကိုယ်သဘောသဘာဝလေးတွေကိုတစ်ခါတစ်ခါကြာလို့ရှိရင်ပြန်ပြီးတော့စင်းစားကြည့်ကြဟုတ်ပြီလား။အော်ငါရဲ့ခန္ဓာကိုယ်အရင်ကနဲ့မတူပါလားဆိုတာလေ။ဟိုကလေးဘဝငငယ်ရွယ်ရုံကတော့ပရိတ်သတ်ရဲ့ကိုယ့်ရဲ့ခန္ဓာကိုယ်လက်ဘောခြေဘောလေးတွေဟာဘယ်လိုဖြစ်နီးမြန်းပြီးတော့နေတာပဲအမှန်တန်စက်ပြေရှိတယ် အေးအွယ်လေးတဖြည်းဖြည်းရလာပြီဆိုပြန်တော့ကိုယ့်ရဲ့လက်ဘွားခြေဘွားတွေဟာရေခဲရိုက်ထားသလားအောင်မရရဲ။ဟုတ်ပြီလား။အေးတချိန်ကပရိတ္တရေးကိုယ့်ရဲ့ပဲလိုစီပြီးတော့နေတဲ့သွားလေးတွေဟာလည်းပဲအွယ်ကြီးလာတဲ့ခြာတူအခါကြတော့ဟူနန်းကတချောင်းကျူဒီနန်းကတချောင်းကျူ။ကောင်းသေးတယ်လား။အရင်ကတော့ပတုံရောင်ကေသာယခုအခါကြတော့အဖြူရောင်ကေသာ။ဖြစ်မလာဘူးလား။ အဲ့ဒါကြောင့်ဦးဇင်းတို့ကတခါတလေကြာလို့ချင်းမက္ခデーဝမင်းကြီးကိုသွားပြီးတော့ကြည်ညိုမိတယ်ပြေသာဗမင်းကြီးပါလေမက္ခデーဝမင်းကြီးသူရဲ့ကောင်းမွန်မှာစံဖြူပင်တပင်ပေါက်လာတော့စိတ်ထဲမှာဘယ်လိုဖြစ်လာလဲဘယ်လိုဖြစ်လာလဲဟာငါကောင်းမွန်စံဖြူတပင်ပေါက်လာပြီငါရဲ့ထာမသိမင်းရောက်လာပြီဆိုပြီးတော့ထင်မလာဘူးလား အေမကဒေဝမင်းကြီးကပရိသတ်ရဲ့ဆံဖြူတပင်ထိတ်နှမ်းမြွေပူပင်ဆိုးထိတ်သင်္နမေဟုနာယိတ်ခွာပွေမကဒေလိယကိလေသာန်ပုံတော်ဘက်ယုံဤမကဒေယမင်းကြီးရဲ့အတွေ့လေးတခါတည်းကြောင့်လို့ရှိရင်သိပ်ပြီးတော့ကြင်ကြိုးကောကောင်းတာပဲဟုတ်လားမိမိရဲ့ကောင်းပေါ်မှာဆံဖြူတပင်ပေါက်လာတာလေးကိုသုစေတ္တမထင်လိုက်တာဟေးငါကောင်းပေါ်မှာသေးမင်းရောက်နေပြီတဲ့ဘယ်လိုထင်တာပါလိမ့် သံပြ andare, <hip> ုတ <barking> uh ်တ huh ပြင်ထိတ်နိုင်မြည်ရပူပင်စိုးထိတ်သေးနေမဟုတ်နိုင်ရခွာပွေမကတေလေရကိလေသာန်ပုံတောဘက်ယုံဤသံပြုတ်လေးတပြင်ပောက်လာတော့ကိုပဲငါသေတော့မယ်သေတော့မယ်သေတော့မယ်ဆိုပြီးတော့ကိလေသာတွေအကုန်လုံးကင်းအောင်လွတ်ပြီးတော့တောထွက်သွားတယ်ဘယ်ထွက်သွားတာလဲပါရိသရဲ့အဲ့ဒီလိုမက္ခデーဝမင်းကြီးလို့တော့တောမထွက်ပါနဲ့ ဟုတ်တယ်မို့လားတနေ့မှ나이ပွားဗနနာယီရှိတယ်24나이ရှိတယ်ဗနနာယီလေ24나이ကိုအိတ်တဲ့အချင်း10나이လောက်ဖယ်ထားလိုက်ပါကျန်တဲ့ဗနနာယီကျန်တယ်24나이မှာပြိသက်ရေ73나이ကိုခုနကစိုးစိုးကပြောခဲ့တဲ့မရှိတုက္ကကကင်းဖို့ရအတွက်စီပွားရေးတွေជីវွားရေးတွေလူမှုရေးတွေအတွက်အသုံးချကျန်တဲ့10나이လောက်တော့တောထွက်ဖြစ်အောင်ထွက်ကြဟုတ်တယ်မို့လား ဒါမှမရှိဒုက္ခကကျင်းသလိုရှိဒုက္ခကလည်းဘာဖြစ်မလဲကျင်းသွားမှာမဟုတ်လားအေ27နာရီများရတဲ့နေရတဲ့ဆိုလို့ချင်းကေအာလွန်တာရု ကဲဥစဉ်တို့ဥစာပထမနံပါတ်1မြန်မာစုံညဓမ္မသဘင်ကြီးဝေယောစကုဇူရီဒါနကုဇူရီသီလကုဇူရီတရားဟောရတဲ့ဓမ္မဒေသကကုသိုလ်တွေတရားနာရတဲ့ဓမ္မသဝနာကုသိုလ်တွေကုသိုလ်ပေါင်းများစွာကိုအလုံးစုပေါင်းပြီးတော့ပြုလုပ်ကြပြီ။ယနေ့ပြုလုပ်တဲ့ကုသိုလ်ကောင်းမှုအစုစုကိုအလုံးတော်32ဘုံမှာရှိကြတဲ့လူနတ်ဗြဟ္မာတတ္တဝအမှန်မှန်သမျှအနန္တတို့အား မြတ်တမ်းပေးဝေကြရအောင်အလုံးကိုစီကိုင့အညီညီလိုက်စူဣဒံမေပုန်ညံနိဗ္ဗာနတ္တပစ္စယောဟောတုဣမံပုန်ညဘာကံသဗ္ဗတတ္တနာံပါသိမအရှင်ဖယတတ္တာတိလ္လာသာဂပညာလေးပြတယ အညီအမျှသာရှိကြပါကုန်သောဘုရားတပည့်တော်တပည့်တော်မတို့သည်ယနေ့ယခုဓမ္မဒါနဓမ္မအလှတရားအလှကိုတရားကြည်ဖြူစုပေါင်း၍ဝိုင်းဝန်း၍ညီညီညာညာပေးလှူကြပါကုန်၏ ทานกุศลสีลกุศลภาวนากุศลเตญนาญาต કુ ตุกಾಂภูอสุสุโกปิฏุโลกสิปุจวาโกอิอีกಾಂภูกันเสรณาติมัญญัญภูญ์นิพพานยอดเจ้าท้าวปั๋งก้าวสรรเสมะเต ဖြစ်ပါစေဤကောင်းမှုဤอภโภากคุณลงสงยาสวตัตตวะมันตะมญอนันตาทุอังอญฺญเปวีวาคุณอิอญฺญเปวีวาคุณอิอญฺญเปวีวาคุณอิอญฺญยยล้วยอจนต์นุตฺโตนฐัตตุฐัตมญโกสิณภัง จมฉันตาวนตาจติผิจว่าสิกุงตออาลุญาจาตะเมอเมอเมอเมยุรมุจาวะกุงโลตาทุตาทุฐาตุอาลุญาจาตะเมอเมอเม မြရေတော်မူကြပါကုန်လောသာတုသာတုသာတုအလုံးကြာကြသည်မြအမြအမြအမြရေတော်မူကြပါကုန်လောသာတုသာတုသာတုအလုံးသောသတို့ကောင်တို့ကိုစေနှပြကြမှာချမ်းသာစွာဖြင့် โลกอจุตาทนะอจุส่องล้วยနိုင်ကြပါစေ